จัตตาเอกวะโตเอตัคคโตธัมมังปังพุทธัมมังนะโมตัสสะเอกวะโตอะระหะโตธัมมังปังพุทธัมมังนะโมตัสสะเอกวะโตอะระหะโตธัมมังปังพุทธัมมังသာသနာတော်နှစ်2549ခုကောဇာတက္ကရ1365ခုဘုဒ္ဓဝတ္တန္တမိုးဥတုမိုးတွင်ကာလတော်တလင်းလာဇန်၂ရက်ပေါ့လေ2003ခုနှစ်ဩဂတ်လ28ရက်နေ့ညနေတွင်ရန်ကုန်တိုင်းရန်ကုန်မြို့နန္ဒာမြို့နယ်လမ်းမတော်ကွန်ရင်စီတရုတ်ဗုဒ္ဓဘာသာဘုရားရှိခိုးကျောင်းအတွင်အပတ်စဉ်ကျန်တာပရိနေတိုင်းဆင်ရင်ကျင့်ပပြုလုပ်အပ်သောအဘိဓမ္မာလက်တွေ့အသုံးချနေတန်းပေါ့အမှတ်စဉ်132ရောက်ပါဝိတ္တဝိสารပိတိဒုက္ခဧကကထာဇိုင်းအင်္ဂါ၅ပါးပေါ့ဒီဇိုင်းအင်္ဂါ၅ပါးနဲ့ပတ်သက်ပြီးပြောခဲ့တာဝိတက်ဆိုတာအာယုံကိုထွန်းတင်နေဝိสารဆိုတာကအာယုံကိုသုံးသပ်တယ်ပီတိအာယုံကိုနှစ်သက်တယ်ပီတိအာယုံမှာဒုက္ခပေါ့ချမ်းသာတဲ့တက်ကလေးဖြစ်ပြီးတော့အမှန်ကတော့ဒီဒုက္ခကတော့ဝေဒနာပေါ့လေချမ်းသာကိုခံစားတတ်တဲ့ဝေဒနာလေးချမ်းသာတဲ့တက်ကလေးပေါ့လေနောက်ဥပိ္ပခာအာယုံကိုချမ်းသာတဲ့ဝေဒနာအနေနဲ့ခံစားတာမျိုးမဟုတ်ဘဲနဲ့အာယုံကိုလက်လျူရှုတတ်တဲ့အသိဉာဏ်ပဲပြောလဲရတာပေါ့လေဒါပေမဲ့ဝေဒနာလို့ပဲဒီမှာသုံးထားတာပေါ့ဝေဒနာပေါ့လေအဲ့ဒီ၅မျိုးကိုပြောခဲ့ဥပမာတွေနဲ့ပြောခဲ့တယ်ဥပမာတွေနဲ့ပြောခဲ့တယ်ဝိစီကိစ္စဝိสารဝိสารကဝိစီကိစ္စကိုသုံးတတ်တဲ့အခိုက်မှာဟောဒါကအဖြူပဲဒါကအမဲပဲဆိုတော့အမှန်တိုင်းသိနေတဲ့အချိန်မှာဒါကအကောင်းပဲဒါကအဆိုးပဲလို့အမှန်တိုင်းသိနေတဲ့အချိန်မှာဝိသိကိစ္စယုံမှမှုဆိုတာပျောက်တယ်ယုံမှမှုပျောက်တော့လည်းပဲသုံးသပ်နေတဲ့အခါမှာဆိုးရင်စိတ်ကလေးနဲ့ဇာမွေးပွဲအောင်စင်ရင်ကြည့်တယ်လို့ပြောခဲ့တယ်ပီတိနဲ့ဗျာပါဒကိုပြောချင်တာပေါ့လေဝိတက်ကောဌိနမိတ္တတဝိသိကိစ္စယဝိสารောပိဋိစာပိဗျာပါဒတ္တဒုက္ခဥဒိစ္စကုတ်ကုတ်ဆံနိဝရဏဘက်ကပြောရင်တော့ဌိနမိတ်္တရေအလျင်ကိုဝိတက်လို့ခေါ်တဲ့လီဒုံးသားကထိုးတင်နေတယ်ထိုးဝါကြီးလေထိုးတဲ့ဥပမာနဲ့လည်းပြောခဲ့တယ်ဝိสารဝိสารသုံးသပ်တဲ့လေထိုးဝါဖြုတ်ပြီးတော့အရှိန်နဲ့ပြေးနေတဲ့အချိန်ကိုလည်းပြောခဲ့တယ်ဝိစီကိစ္စပိဋိစာပိဗျာပါဒတ္တလေအရှိန်နဲ့ပြေးနေုံနဲ့မကဘူးလေထိုးစရာမလိုတော့ရွက်လေလေဖွင့်ရွက်လေလေဖွင့်ပြီးတော့ဆန်တက်သွားနေလိုက်တာဌိနမိတ်္တရေစည်းလဲမပြင်းတော့မရှိတော့ဝိစီကိစ္စဆိုတဲ့အနောက်ရှက်လဲမရှိတော့ရွက်လေလေဖွင့်ပြီးတော့လေကြီးထိုးတက်သွားတာဝိတက်နဲ့ထိုးတင်စရာမျိုးလဲမလိုတော့ဝိสารနဲ့သုံးသက်စရာမျိုးလဲမလိုတော့ဘူး။ဘာလေးနဲ့ပဲနေနေတာတုံးဆိုတော့ပီတိလေးနဲ့ပေါ့။ဘာလေးနဲ့နေနေတာ။ပီတိလေးနဲ့နေနေတာ။တွေ့ကြည့်ပေါ့လေရိုးသားကြီးလေရိုးသားကြီးလေရိုးသားငားထားတဲ့ထိုးဖို့လေလာလို့ရွက်စုံဖွင့်ရင်လေရိုးသားဘာလို့စရာလိုသေးတာ။ဝါထိုးစရာမလိုတော့။ဝါထိုးစရာမလိုတော့။သုံးသက်စရာနဲ့
မလို့တော့ဝိတက်လည်းမလို့တော့ဘူးဝိစာရလည်းမလို့တော့ဘူးဝိတက်ဝိစာရမလို့တော့တာကသွားကွန်လို့ပယ်လိုက်ရတာမဟုတ်သူတို့အလုံးမရှိတော့ဒါကတော့လေထိုးခဲ့ဘူးမှနားလည်မှာပါလေမင်းမင်းပန်းပန်းနဲ့လေထိုးနေရတဲ့ခဏထိုးဝန်းလွတ်သွားတယ်ပြန်ထိုးပါတယ်အဲ့ဒါလိုဝိတက်ဝိစာရနဲ့အာယုံကိုတွန့်တင်တွန့်တင်သုံးသက်သုံးသက်နေရာကနေပြီးတော့လေတိုက်လို့ရွက်ကြီးဖွင့်ပြီးတွေ့ဘူးတယ်တော့လေကြီးတွေသွားနေတာအဲ့လိုဆိုရင်လေထိုးသားထိုးเสียမလို့တော့ဘူးထိုးဝါဆွဲเสียလည်းမလို့တော့ဘူးအေးအေးဆေးဆေးလေးပါလုံနေရမှာနေလို့ရလိမ့်မယ်မထင်နဲ့ဘယ်အချိန်လေရက်သွားမလဲမသိဘူးဘယ်အချိန်လေပြင်းပြီးတော့ရွက်ကြိုးပြတ်သွားမလဲလည်းမသိဘူးဘယ်အချိန်လေမတိုက်လို့ထိုးဝါပြန်ကင်ရမလဲလဲမသိဘူးတဲ့သို့မှတော့လည်းပဲဝိတက်ဝိสารမရှိသူတို့အလုပ်ကိစ္စမရှိတော့ပီတိလေးတော့ဘာဖြစ်နေလဲဖြစ်နေတာပေါ့ဒါပေမဲ့အေးအေးဆေးဆေးနေနိုင်မလားလို့မေးရင်ဒါကလီဆန်တက်နေတာကိုတကယ်လို့များလန့်တော်တဲ့လင်းမြစ်တွင်းသင်မျိုးခင်တဲ့တော်တဲ့လင်းလန့်တော်တဲ့လင်းလန့်ကြာရင်မြစ်ပြင်နေမှာသွားကြည့်မြစ်ပြင်နေဟာဘယ်လိုလေးနေသင်မျိုးလေးခင်းထားတယ်လို့အလွန်ဆုံးရှိမှလက်ချက်ခွတ်လေးပဲသင်မျိုးထုံလေးတော့ပဲရှိမှာပေါ့သင်မျိုးခင်းထားတယ်လို့ပြန့်ပြူးနေတာပဲမြစ်ရည်ကငြိမ့်နေတာဝါဆိုဝါကောင်ရေဖောင်ဖောင်ပြီးတော့တော်တဲ့လင်းကြာတော့မြစ်ရည်ပြင်ကသင်မျိုးခင်းတယ်လို့ညင်းနေပြီရေတက်တာအဆုံးရောက်နေပြီပေါ့မြစ်ရည်တွေတဲ့ပြီးတော့မိုးကလည်းနဲလာအထက်ကလည်းပဲဟိုးဗမာပြည်လို့ဆိုရင်တော့ဟိုးအထက်မြစ်ကြီးနားတို့မာတို့ဘူနာအိုတို့ကရေတွေကလည်းမလာတော့မြည်ရင်ကတင်ပြူးခင်းတယ်လို့နေတယ်လေဆန်တက်တာမဟုတ်ဘူးလေစုံဆင်းနေလေစုံဆင်းနေတယ်အချိန်ကလည်းညက်နေနေမဝင့်တဝင်လေမြစ်ကလည်းမြစ်ချင်းမဟုတ်ဘူးမြစ်ပြင်ကျဲအရှိဘက်ကန်ကြည့်မလားဟိုးမန္တလေးမြို့ဟိုးဘက်လမ်းကြည့်လိုက်ရွှေကျက်ရက်အနောက်ဘက်ကန်ကြည့်မလားဟိုးဘက်မင်းကုန်းဟိုးဘက်လမ်းကြည့်လိုက်စကိုင်းအဲ့ဒီမြစ်ပြင်ကျဲကြီးရောက်ပြီးတော့ရေစုံဆင်းနေတဲ့အခါမှာသောသောကပီတိဖြစ်ပီတိဖြစ်တုန်းကလူမျိုးရွက်ကြိုးများပြက်လေရော့မလားလေဆောင်တန်းလို့လေများရက်သွန်းလေမလားလို့ထိုးဝါးကိုခေါင်းနဲ့ထဲ့เสียမလို့တော့ဘူးတဲ့အဲ့ဒါကိုဒုက္ခလို့ပြောလိုက်ကြဆိုဝိတက်ဝိสารပီတိဒုက္ခမနေ့ကပဲတရားတော်ခေါ်ခဲ့ပါသေးတယ်မေးလဲမေးချင်လို့ပါစံတက်တဲ့ဆရာတော်တွေတူတူပဲဓမ္မစရိယာတွေအောင်တာပဲမိတ္တကသုံးပုံစာပေတွေလိလတာပဲစံတွေတူတာပဲဗျာဆရာတော်တွေဟောတာယူဆတာကြတော့ဘာလို့လွဲတာတုံးလို့မေးတာအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းဖြေခဲ့တယ်ဖြေခဲ့တယ်ဆိုတာတိုက်ရိုက်ကြည့်ပဲဆရာတော်နဲ့ပဲဆရာတော်နဲ့ဘာလို့လွဲတာလို့အဲ့လိုပြောတာမဟုတ်တခြားဆရာတော်တွေအကြောင်းတခြားပုဂ္ဂိုလ်တွေအကြောင်းမပြောချင်ဘူးကိုယ်အကြောင်းမယ်ကိုပြောမှာကိုယ်အကြောင်းကိုပြောရင်လည်းဟောဒီသင်္နန်းသူသင်္နန်းသားတွေကိုယ်အကြောင်းလည်းကိုသိမှာဟုတ်တယ်တော့သာသနာပေါင်ရောက်တော့ဒီအသည့်လေးတွေကဝင်ဝင်လာတာပေါ့သာသနာပေါင်မရောက်ခင်တုန်းကကျောင်းစာတွေသင်အင်ဂျင်နီယာစာတွေသင်ရတာလေဒီဟာတွေပြန်ဝင်တာပေါ့စာသင်ပြီးစာသင်ပြီးဆိုရင်စာမေးဝဲအောင်ဖို့သင်တာရှိတယ်ဘာလို့ဖို့သင်တာအဲနောက်တစ်ခုကျတော့စာမေးဝဲအောင်ဖို့တင်သင်တာမဟုတ်ဘဲနဲ့ကိုကသူများကိုစာပြန်ပြပေးနိုင်အောင်ပင်နာရှိနောက်တစ်ခုကကြတော့စံမေးပွဲအောင်ဖို့သူများကိုပြန်ပြီးတော့ကျူရှင်ပေးသင်ဖို့မဟုတ်တော့ဘူးကိုကိုတိုင်လုပ်ငန်းခွင်မှာလက်တွေအသုံးချနိုင်ဖို့သင်နာရှိစံမေးပွဲအောင်ဖို့ပဲသင်တဲ့သူကစံမေးပွဲအောင်ဖို့ပဲကြည့်တော့တာပဲစာအတိတ်ပဲကောက်လာဒါပဲကောက်တော့သူများကိုပြန်သင်ပေးမဲ့သူကလည်းပဲသူများကိုသင်ဖို့ပဲအတိတ်ပဲကောက်တော့ကိုယ်ကိုယ်တိုင်လုပ်ငန်းခွင်မှာအတွေ့အကြုံအသုံးချဖို့ဆိုရင်လည်းပဲကိုယ်ကိုယ်တိုင်လုပ်ငန်းခွင်မှာအတွေ့အကြုံသုံးချနိုင်တဲ့မြင်ကွင်းကပဲမြင်အောင်ကြည့်တော့တာတူသေးလားဆိုတော့ဆရာတော်အချင်းချင်းမပြောနဲ့ကိုတူဦးတဲ့တော်မတူတကယ်ကိုယ်လုပ်ငန်းခွင်ကိုအသုံးချနိုင်အောင်မြင်ပြီလို့စီဒီလိုနဲ့မပြီးဘူးလုပ်ငန်းခွင်မှာကိုတကယ်အများကိုဥဆောင်စူပါဗိုင်ဇာအနေနဲ့အများကိုဥဆောင်ပြီးတော့အင်ဂျင်နီယာအနေနဲ့သူများကိုဥဆောင်ပြီးတော့လက်တွေ့လည်းဘာလုပ်လဲသူများလည်းသိကိုလည်းအသုံးချသူများလည်းအသုံးချအောင်ခိုင်ကိုလည်းအသုံးချအဲ့လိုလုပ်ပါတာ
သူလူတွေစာမသိဘူးလားသိဘူးလားစာမွေးအောင်ဖို့လားအသုံးချဖို့လားစာမွေးတော့မနေအောင်အောင်လုပ်လာရတာများအသုံးချဖို့ပြောသေးတယ်အောင်မလေတရားတစ်ပုဒ်နာတဲ့အခါမှာတရားတစ်ပုဒ်နာတဲ့အခါမှာလေးပဲတချို့ကစာမွေးပွဲအောင်ယုံလောက်တရားနာတချို့ကသူများပြန်ပြောနိုင်အောင်လောက်တရားနာတချို့ကကိုယ်တိုင်လက်တွေ့အသုံးချနိုင်အောင်တရားနာတယ်တချို့ကကိုယ်တိုင်လည်းလက်တွေ့အသုံးချနိုင်တယ်သူများလည်းပြန်ပြီးတော့အသုံးချတတ်အောင်လည်းတရားနာတယ်ဘယ်နှမျိုးလဲဒါတရားနာတာပြောတာအခုသင်္นานတက်တာစာမွေးပွဲဖြေနိုင်ဖို့သင်္นานတက်တာလည်းရှိသူများကိုစာမွေးပွဲဖြေနိုင်အောင်ပြန်သင်ပေးဖို့သင်္นานတက်တာလည်းရှိတယ်ကိုယ်တိုင်လက်တွေ့အသုံးချနိုင်အောင်သင်္นานတက်တာလည်းရှိတယ်ကိုယ်လိုပဲသူများအသုံးချနိုင်အောင်ပြော့ပြေးဖို့သင်္นานတက်တာလည်းရှိတယ်အဲ့ဒီ၄မျိုးဘယ်ဟာဘယ်နည်းနဲ့သင်္นานတက်ဘာလို့တက်မှန်းကိုမသိပါဘူးသူတို့ပင်စီမာနိဘိက္ခဝေစင်ကမိအာနိတန္တာကတမိပင်စအင်္ဂုတ္တရနိကေပင်စကနိဗ္ဗပင်စိတ္တဝက်မှလာတဲ့စင်ကမသုတ်တံမယရှင်ကိုရောမြတ်ကြီးဟောထားတာရှိတယ်။ဇင်းညာလျှောက်ဇင်းညာလျှောက်လမ်းလျှောက်တဲ့လမ်းလျှောက်ရင်အကျိုး၅ပါးရတယ်။အတ္တနဲ့ဂမော့ခရီးရှိသွားနိုင်တဲ့အပင်မခံနိုင်။ခရီးရှိသွားနိုင်တယ်ပေါ့။ခရီးရှိသွားရမှမတွန့်ဘူးမကြောက်ဘူးပေါ့။ဗရာနဲ့ခမော့အပင်မခံနိုင်တယ်ဝိရိယရှိတယ်အဘဘာတော့အနာယောဂကျင့်ကျမ်းမာရေးကောင်းအတိတံပိဘာယိတံခာယိတံသာယိတံသံမာပရိနာမံဂစ္ဆတိစံသမျှတောင့်သမျှမြို့သမျှယက်သမျှခဲသမျှတွေအစာကြည်တွေလမ်းလျှောက်တည်ကြည်မှုတမာတိလည်းပဲစင်္ဂမာတိကတော်တမာတိစိတ္တဒိဋ္ဌိခေါ်လမ်းလျှောက်ရင်းနဲ့ရတဲ့တမာတိဟာလဲကြာရှည်စွာခိုင်မြဲတဲ့ဘယ်နှမျိုးဘာတွေတော့အတန်မကြားနိုင်တော့ဒါပျော့စိတ်အောင်ရေလောင်းလိုက်တယ်လို့ ਨੇ သူဟုတ်လားပျော့စိတ်အောင်ရေလောင်းလိုက်ရင်မအော်ဘူးလားအော်လားကြားလည်းမကြားဘူးပဲနဲ့ဘယ်နှမျိုးလဲဇင်းညာလျှောက်တဲ့အကျိုး၅မျိုးအဲ့ဒီ၅မျိုးသိတာဒီဘလို့သင်တဲ့နီးစံမေးပွဲအောင်ယုံလောက်ပဲပေးလိုက်မယ်၅မှတ်တကယ်လို့များတကယ်လို့များကိုကသူများကိုသင်ပြီးတော့မယ်ဆိုမေးပြီးရှင်ဘုရားကလမ်းလျှောက်ဇင်းညာလျှောက်လေးရှိတဲ့သူဟာလမ်းလျှောက်နေကြသူဟာခยีသွားတဲ့နေရာမှာမကြောက်မရွံ့မဲနဲ့ခยีဘလောက်ရှည်ရှည်သွားရဲတယ်ဆိုတာခยีကဘယ်နှမျိုးရှိတာလုံးဆိုတော့လူလောကခยีရှိတယ်လို့တန်တရာခยีရှိတယ်ခยีကဘယ်နှမျိုးမသိတော့လားသိသွားလားမမှတ်ထားဘူးလားမှတ်ထားလားဘာလုပ်ဖို့သူများဆရာလုပ်ဖို့တော်တော်တော်နေဟာတကယ်ဒီခကြီးကိုလူခန္ဓာကိုယ်ကြီးနဲ့လမ်းလျှောက်ရတယ်လို့တန်တရာခကြီးကိုစိတ်ခန္ဓာကိုယ်ကြီးနဲ့လမ်းလျှောက်ရတယ်တဲ့လူခန္ဓာကိုယ်ကြီးကတော့လျောင်းထိုင်ရပ်သွား၄ပါးဧရိယာကုန်းကုန်းကွားကွားအမျိုးမျိုးရှိပေမဲ့စိတ်ခန္ဓာကိုယ်ကြတော့လမ်းလျှောက်တာနဲ့ရပ်တာနှစ်ခုပဲရှိတယ်အကုသိုလ်နဲ့ထိုင်ရပ်နေကြတယ်ကုသိုလ်နဲ့လမ်းလျှောက်နေကြတယ်နိဗ္ဗာန်ရောက်ချင်ရင်ဘာနဲ့လျှောက်မှာလဲအခုသင်နေရဘာသင်နည်းကိုကသူများကိုပြောနိုင်ရင်သူများမေးရင်ပြန်ပြောနိုင်ုံတော့သင်တယ်နီးဟုတ်လားမေးလိုက်စမ်းမှမယ်ကိုရောတကယ်နိဗ္ဗာန်ကိုတန်ត្រာခရီးကိုကုသိုလ်နဲ့ရှောက်နေဗလားဘလို့ပုံနဲ့ရှောက်နေတာလဲကိုကိုတိုင်းရှောက်နေမှကို့အတွက်ကြင့်အောင်သင်တယ်နီးကိုကိုတိုင်းလုပ်ငန်းခွင်မှာလက်တွေ့အသုံးချရမယ်နီးခဏိပြောပြနေတာခဏိပြောပြနေတာကြည့်စံမေးဝဲဖြေဖို့နီးမဟုတ်ပေမဲ့လို့ဖြေနိုင်ပါတယ်။
သူများကိုပြောပြပေးုံနီးမဟုတ်တော့လဲပဲပြောပြနိုင်ပါတယ်ဘာအတွက်လဲဆိုကိုကိုတိုင်ကြင်ကြံကြိုးကိုအားထုတ်လက်တွေ့အသုံးချရမယ်နီးကိုပြောပြနေတာတချို့ဆရာတော်တွေကပြောလိုက်မယ်ဈေးညံလျှောက်ရင်အကျိုး၅မျိုးရှိတယ်ဒါပဲတချို့ဆရာတော်တွေကပြောလိုက်မယ်ဈေးညံလျှောက်လို့ရှိရင်လူလဲလျှောက်လို့ရတယ်စိတ်လဲလျှောက်လို့ရတယ်လူနဲ့ကလက်ရောက်လူနဲ့ကရှောက်တဲ့လမ်းလျှောက်တဲ့သွားတဲ့ဣရိယာပုတ်နဲ့ရှောက်ရတယ်လို့စိတ်နဲ့ကြတော့ကုသိုလ်နဲ့ရှောက်ရတယ်အယူအဆတွေကြွားတယ်ကြွားတယ်ဆိုတာဘာလို့လဲလို့သဘောပေါက်စေချင်လို့ပြောတာဒါနဲ့ဘယ်ဟာကမှန်လဲလို့မေးရင်နှစ်မျိုးလုံးမှန်တာပဲသင်ယူပုံချင်းခံယူပုံချင်းအမြင်ချင်းဒါကတော့ကြွားတာပေါ့တကယ်လို့များကိုကိုတိုင်းနဲ့ကုသိုလ်ကုသိုလ်ကုသိုလ်တွေပြုကုသိုလ်တွေပြောကုသိုလ်တွေကျန်ကုသိုလ်နဲ့များလမ်းလျှောက်နေတဲ့ပုဂ္ဂိုလ်များကြတော့တွေ့ကြည့်ပေါ့တကယ်ကုသိုလ်နဲ့လမ်းလျှောက်နေတဲ့ပုဂ္ဂိုလ်ဟာတန်ត្រာကกว่าဘဝတထောင်လိုပါသေးတယ်ဆိုတော့ကြောက်မလားကြောက်ပေါ့လမ်းလျှောက်လို့မရှိတဲ့လူထားဆန်းထားဆန်းနဲ့လမ်းလျှောက်ဆန်းတော့တမိုင်လောက်လျှောက်ဆန်းဆိုရင်မလျှောက်ရသေးဘူးမောနေကုသိုလ်မလုပ်ဘူးတဲ့သူတွေကုသိုလ်မလုပ်ဘူးတဲ့သူတွေကုသိုလ်လမ်းမလျှောက်ဘူးတဲ့သူတွေကြတော့ကုသိုလ်ထားလှုပ်ဆန်းဆိုတော့ဘာလုပ်လဲမောနေတာကိုကိုကိုအတိဆုံးပါပဲကုသိုလ်လှုပ်တာပျော်လားမောလားဟမ်မပျော်မောပေါ့ကုသိုလ်နဲ့လမ်းလျှောက်ရတယ်ကုသိုလ်နဲ့လမ်းလျှောက်ကိုကိုတိုင်းကုသိုလ်နဲ့လမ်းလျှောက်ဖူးတော့မှသူများကိုလည်းကုသိုလ်နဲ့လမ်းလျှောက်အောင်ပြောပြနိုင်တယ်တဘောမောင်းလားမသိမနေ့ကတော့ပြောလိုက်ပါတယ်အမလေးဗမာစည်းကြော်ညာတယ်လို့ပိန်စည်းပိန်စည်းတောက်ကြပါဆိုပြီးတော့ပွင့်ကြော်ညာခိုင်းဘယ်သူမှမဝယ်ဘူးလို့ဟုတ်တယ်မသိတယ်မလားပွင့်ဆိုတာသူများပြောလို့ဘဝတုတ်ကြီးဆိုအဲ့ပေါ်သူကင်ထားတာကပိန်စည်း तू ကဘာဖြစ်နေလဲကိုကိုတိုင်းကကုသိုလ်နဲ့လမ်းမလျှောက်ဖင်းနဲ့သူများကုသိုလ်နဲ့လမ်းလျှောက်ခိုင်းလို့တော့ဘယ်သူမှထားလျှောက်မှာမဟုတ်ဘူးတဘောမောင်းလားမသိဒါနဲ့ဘာလို့ဆရာတော်တွေအယူဆအကွဲအဲ့ဒါဒီဖြည်းစရာလည်းမလိုဘူးပြောစရာလည်းမလိုဘူးကိုကိုတိုင်မဲ့အရင်တုန်းကနဲ့အခုနဲ့ကိုမတူတော့ဘူးအရင်တုန်းကစံမွေးဝဲအောင်ခြင်းလို့သင်္နာမျိုးလောကကြီးမှာစံမွေးဝဲအောင်ခြင်းလို့သင်္နာမျိုးသူများကိုပြန်ဆရာလုပ်ခြင်းလို့သင်္နာမျိုးတကယ်တမ်းသင်ရမယ့်ပညာရက်တွေသင်တိုင်းသင်တိုင်းဘာဖြစ်ရမှာလဲကိုဘလို့ဆက်လျှောက်မလဲဆိုတဲ့လက်တွေ့အသုံးချဖို့အရေးကြီးတယ်ပြောခဲ့ပါတယ်လက်တွေ့အသုံးချပုံအသုံးချနည်းကဒီအာယုံဒီအာယုံမဟုတ်တဲ့အာယုံဟုတ်တဲ့အာယုံကိုပညာဉာဏ်ကခွဲပေးတာတဏ္ဍာဒိဋ္ဌိကခွဲပေးတာအဲ့ဒီတဏ္ဍာဒိဋ္ဌိကခွဲပေးလိုက်တဲ့အခါပညာကခွဲပေးလိုက်တာကမ္မထာအာယုံဆိုရင်ဝိတက်ကတွန်းတင်တယ်ကမ္မထာအာယုံမဟုတ်တာဆိုဒီဝိတက်ကမတော်ဘူးကုသိုလ်ဖြစ်မဲ့အာယုံဆိုရင်ဝိတက်ကသွားတွန်းတင်တယ်အဲ့ဒါဇံဖြစ်နိုင်တဲ့ဝိတက်ဉာဏ်ဖြစ်နိုင်တဲ့ဝိတက်တကယ်လို့မဟုတ်တဲ့ရုပ်အကျံအစီတွေကိုတွန်းတင်နေကိုသွားနေပြီပေါ့။တန်တနာခကြီးကိုသွားတယ်မဟုတ်ဘူးလမ်းလျှောက်တယ်မဟုတ်ဘူးဘာလို့လဲ။ထိုင်နေတယ်ရက်နေတယ်လို့ခေါ်တယ်အပင်လေးပုံကိုပြန်ဖို့ပဲကိုယ့်အိမ်ကိုပြန်ဖို့ပဲရှိတယ်။ဒါကြောင့်မို့ဝီတက်ဝီတက်ဆိုတာတကယ်လက်တွေ့အသုံးချစမ်းမှစိတ်ညစ်စရာကြုံအဲ့ဒါကိုခေါင်းနဲ့မထည့်ဘူး။စိတ်ဆင်းရဲစရာကြုံလောကမှာကြုံတာပါပဲအဲ့ဒါကိုကောင်းနဲ့မထင်နဲ့ကောင်းနဲ့မထင်ရင်မထင်ရင်ကနေဘာကြုံကြုံကောင်းနဲ့မထဲတဲ့အကျင့်ပါသွားတယ်ကောင်းနဲ့မထဲဘူးဆိုတာကစိတ်ညစ်မခံတော့တာကိုပြောတာဒီစိတ်နဲ့ဒီအာယုံနဲ့တော့မဆုံဘူးလားဆုံလားဆုံနေဒီအာယုံကိုအဆုံမခံနဲ့ပြောတာမဟုတ်ဘူးဒီအာယုံကိုအဆုံမခံနဲ့ပြောတာမဟုတ်ဘူးတကယ်ဆုံလဲပဲမိမိမှာစိတ်ညစ်တဲ့ဓာတ်မရှိဘူးဆိုရင်တကယ်ကြုံလဲပဲဝန်းနဲ့ပက်တဲ့အတအားပျော်တယ်ဆိုတဲ့ဓာတ်တွေမရှိဘူးဆိုရင်နဲ့အဲ့ဒီအကျမ်းမှသိလာတယ်လက်တွေ့နေလာတော့မှဩလောကမှာနေရထိုင်ရတယ်ဆိုတာဒီလိုနေရတာပါလားဒီလိုထိုင်ရတာပါလားလို့သိလာတယ်အဲ့ဒါကိုလက်တွေ့ကျင့်နေလို့ခေါ်တယ်ဝိတက်ပြောပြီးပြီးဝိစာရပြောပြီးပြီးကိုလုတ်တဲ့အလုတ်မှန်သမျှကိုကြုံသမျှအာယုံမှန်သမျှကောင်းလားဆိုးလားဟုတ်လားမှားလားမှန်လားသိကြလားလို့သိအောင်အမြဲတမ်းပါလုပ်နေရမှာသုံးသက်နေရမှာလူကသုံးသက်ရတာမဟုတ်ဘဲနဲ့ဝိစီကိစ္စပျောက်သွားအောင်ဝိစာရကကိုဘာဖြစ်လဲသုံးသက်လာမှာအဲ့ဒါတကယ်လက်တွေ့အသုံးချရင်မမေ့ပါဘူးဟုတ်စင်းတော့သာသနာမှာပြောတယ်ဆိုတာဟိုလိုတရားရသွားလို့ပြောတာမျိုးကိုပြောတာမဟုတ်ဘူးတချို့ကသာသနာမှာပြောတယ်လူမထွက်တော့ဘူးဆိုရင်ယဟန္တာဖြစ်လို့ပြောတာမျိုးအရိယာဖြစ်လို့ပြောတာမျိုးလို့စာရဲကပါတယ်အဲ့ဒါလိုမျိုးပြောတာမျိုးမဟုတ်ဘူး
ဥစဉ်တော့ငယ်တုန်းကတရားအလုပ်တွေအားထုတ်ကြည့်ခဲ့တော့ရန်တမ်းပန်းတမ်းနဲ့ပေါ့လေဇာနေပေတွေဖတ်ပြီးတော့အားထုတ်ကြည့်ခဲ့တော့အဲ့ဒီတုန်းကအားထုတ်လို့အတိလေးတွေတိုးလာတာတိုးလာတာတွေဟာတကယ်စာရီပေတွေပရိယတ်တိစာပေသင်ရတော့မှဩဒီထဲမှာငါသိကျင်တာအကုန်ပါလားဒီထဲမှာဘယ်ဟာမာရမန္တန်ဒီသိချာပါပါလားဆိုပြီးတော့အဲ့လိုပျော်သွားတာကိုပြောတာစာတင်ရတာပျော်သွားတာပြောတာတကယ်မိမိကကိုကျင့်ဖို့ကိုကျင့်ဖို့ကြိုးစားလာတဲ့အခါမှာစာတွေတင်တော့ဒါနဲ့တထက်သေးကြလာတယ်စာကကိုကျင့်တာနဲ့တထက်သေးကြလာတာလားကိုကျင့်တာကစာနဲ့တထက်သေးကြလာတာလားလို့မေးဘာမှဖြေစရာမလိုဘူးတထက်သေးကြတာတထက်တဲ့ကြတာပဲဘာလို့တထက်တဲ့ကြတာလဲတူလို့ပေါ့သူ့ကိုသူကလိုက်တူတာလားသူကသူ့ကိုလိုက်တူတာလားလို့လက်တွေ့နဲ့စာနဲ့ဘယ်ဟာကဘသူ့ကိုမိတာလဲလို့ပြောရင်တူတူပဲတူတူပဲအဲ့ဒါလို့ကျင့်လာတဲ့အခါမှာစာထဲမှာဒီလိုဒီလိုတွေပါလာတယ်စာထဲမှာဒီလိုဒီလိုတွေပါလာတယ်ဆိုတော့တွေ့ကြည့်စံမေးပွဲဖြေရမှာကြစရာမလိုတော့ဘူးပေါ့တကယ်လက်တွေ့အသုံးချနိုင်အောင်သာကြိုးစားကြည့်ဘယ်စာဖြည့်ဖြည့်အကုန်လုံးရဖြည့်နိုင်နေပေါ့လေဒါမှတ်ထားတဲ့သင်ညာအားကောင်းနေအကုန်ရသွားတာပဲနားလည်ပြီးသားကိုနားလည်ပြီးမှစာကျက်တာရဲ့နားမလည်ဘဲနဲ့စာကျက်တာရဲ့ဘယ်ဟာကမှတ်မိလက်တွေ့ကျင့်ပြီးတော့မှစာကျက်တာရဲ့မကျင့်ဘဲနဲ့စာကျက်တာရဲ့ဘယ်ဟာကမှတ်မိတကယ်နားလည်တယ်ဆိုတာကလက်တွေ့ကျင့်တာကနားလည်တာပါစံဒီတိုင်းသင်ယုံကပါလဲမှတ်မိတာပဲရှိတယ်။အဲ့လိုနားလေနားလေစီတဲ့တမ္မာဒိဋ္ဌိပညာဉာဏ်မျိုးကသာလျင်ဝိတက်ကိုအာကောင်းစီတဲ့ဇံအတွက်ဉာဏ်အတွက်ရောဝိဇာရကိုအာကောင်းစီတဲ့ဇံအတွက်ရောဉာဏ်အတွက်ရောတနည်းပြောချင်တာကဝိတက်ဝိတက်ဆိုတာဒီတွန့်တင်တယ်လို့ပြောတယ်ဇံမှကြတော့ဝိတက်ဝိဇာရပိဋိဒုက္ခဧကက္ခရာလို့သုံးတယ်မဉ္ဇဉ်ဖုန်ဉ္ဇဉ်ဝိပဿနာဉ္ဇဉ်ဉာဏ်မှကြတော့အဲ့ဒီဝိတက်ကိုတမ္မာသင်္ကပ္ပလို့သုံးတယ်နမသင်္ကပ္ပံလေဝိတက်ပါပဲဇန်အင်္ဂမပါပါတဲ့ဝိတက်လေဝိတက်ပါပဲအလုတ်လုတ်ပုံချင်းတော့ကွာတာပေါ့ဝိတက်ကတွန့်တင်တာချင်းတူတယ်ဟိုကဇန်နောက်ကလိုက်နေတဲ့တမာတိနောက်ကလိုက်နေတဲ့ဉာဏ်ညောင်းဖြစ်တဲ့ဝိတက်ပြောတာကိုတွန့်တင်ရုံပဲအရိယမေညာမှာပါတဲ့တမာသင်္ကပ္ပတမာဒိဋ္ဌိပညာမေခင်အုတ်စုကြတော့တမာဒိဋ္ဌိအာကောင်းရင်လည်းပဲတမာသင်္ကပ္ပအာကောင်းတယ်တမာသင်္ကပ္ပအာကောင်းရင်လည်းပဲတမာဒိဋ္ဌိအာကောင်းတယ်ဒါမေခင်တုန်းကပြောခဲ့ပြီးသားပါအဲ့ဒါလိုမျိုးတကယ်လက်တွေ့ကိုကိုတိုင်ကအသုံးချကြည့်ဘုရားရှိခိုးတဲ့အခါလဲအသုံးချကြည့်သွားရင်လာရင်နေရင်လည်းလဲအသုံးချကြည့်အဲ့လိုအသုံးချကြည့်တော့မှတကယ်ကြီးစုများလမ်းတကယ်လျှောက်လေးရှိတဲ့သူဟာအသက်အရွယ်ကြီးလာရင်အသက်တူချင်းရှင်ကြည့်တန်တန်မာမာထွားထွားကြိုင်းကြိုင်းနဲ့လမ်းလျှောက်တဲ့အကျိုးဘာအကျိုးတွေရ၅မျိုးခရီးရှိကိုမကြောက်မညွန့်သွားနိုင်တယ်အပြင်းမှန်ခံနိုင်တဲ့ဝိရိယအားကောင်းတယ်ကျမ်းမာရေးကောင်းတယ်အစာကြည်တယ်တမာတိရေရှည်စွာတည်တယ်အဲ့ဒီ၅မျိုးကိုကိုကောင်ကြီးလမ်းလျှောက်တာအဲ့ဒီအကျိုး၅မျိုးပေးတယ်လို့စိတ်ကုသိုလ်လမ်းလျှောက်လိုက်စမ်းပါတဲ့အဲ့ဒီစိတ်ဟာတန်တရာကိုကြောက်ရွံ့တဲ့စိတ်မရှိတော့ကြိုက်တယ်လို့သွားလူချမ်းသာနတ်ချမ်းသာမြမချမ်းသာလူချမ်းသာနတ်ချမ်းသာမြမချမ်းသာနောက်ဆုံးပန်းနိုင်တွေ့နေရပြီလေလမ်းလျှောက်ပြိုင်ပွဲမှာတာတို့တာရှိလုံမနေနဲ့တာရှိအဝေးလမ်းလျှောက်ပြိုင်ပွဲမှာဘလို့ပဲကိုလျှောက်လျှောက်ကိုကအသာဆုံးနဲ့ပန်းနိုင်ရှိလို့ရောက်မယ်ရွှေတသိမ့်ရမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်လျှောက်သည်မမောတယ်ဆိုတာမရှိတော့ဘူးတဲ့မိမိတို့တွေလည်းကုသိုလ်နဲ့ဒီစိတ်ကလေးလမ်းလျှောက်ကြည့်နိဗ္ဗာန်ရောက်မယ်လို့တေချာပေါက်သိထားရင်မောတယ်ဆိုတာလူဖြစ်လေကုသိုလ်လုံးမှာပဲနတ်ဖြစ်လေကုသိုလ်လုံးနေမှာပဲမြမဖြစ်လေကုသိုလ်လုံးနေမှာပဲဂုံဂုံပြောလိုက်မယ်ဘုရားရှင်ကိုရောင်မြတ်ကြီးလေးတင်ချင်းနဲ့ကဘာတသိမ့်ပါရမီဖြည့်စင်တော့ကဘယ်ဘဝဘယ်ခန္ဓာကြီးပြောင်းပြောင်းဘာလုံးနေတာလဲလမ်းလျှောက်နေတာပဲရက်နေတဲ့ဘဝဆိုတာရှိဘူးလမ်းလျှောက်နေတာပဲတဲ့အဲ့ဒါလို့လမ်းလျှောက်ရင်တန်တရာခရီးကိုမကြောက်မယုံဘူးလူလမ်းလျှောက်တာလားစိတ်လမ်းလျှောက်တာလားလူလမ်းလျှောက်တာကကျေးဇူးများတာလားစိတ်လမ်းလျှောက်တာကကျေးဇူးများတာလားလူလမ်းလျှောက်တာကလူခန္ဓာကိုကျေးဇူးများတယ်စိတ်လမ်းလျှောက်တာကစိတ်ခန္ဓာကိုကျေးဇူးများတယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဖြစ်အောင်ဖြစ်အောင်ဖြစ်ပြီးသားကုသိုလ်တွေစတဲ့တဖို့တိုးအောင်ဆိုတဲ့ဝိရိယနဲ့အားကောင်းလာတဲ့စိတ်ဝိရိယ
ကိုလမ်းလျှောက်တော့ကကိုဝိရိယအားကောင်းတယ်လို့စိတ်လမ်းလျှောက်တော့လေစိတ်ဝိရိယအားကောင်းတယ်ကိုလမ်းလျှောက်တော့လေကျမ်းမာရေးမဖြစ်ဘူးပေါ့နာစီချောင်းစုခေါင်းကိုက်ဖျားနာမဖြစ်ဘူးပေါ့ပုံမှန်လမ်းလျှောက်နေတဲ့သူကကျမ်းမာရေးကောင်းတာအဲ့လိုပဲမိမိတို့စိတ်မှာစိတ်လမ်းလျှောက်လို့ကုသိုလ်နဲ့လမ်းလျှောက်နေတဲ့ပုဂ္ဂိုလ်ဟာစိတ်ဆင်းရဲတယ်လို့စိတ်နာစီချောင်းစုမရှိစိတ်တုပ်ကွေးမရှိဘူးစိတ်ခေါင်းကြိုက်တာမရှိဘူးစိတ်ဘိုက်နာတာမရှိဘူးဒီလူတွေစိတ်ခေါင်းကြိုက်တာစိတ်ဘိုက်နာတာဖြစ်ဘူးလားခေါင်းနေစိတ်ကလေးကိုတန်းကုသိုလ်နဲ့တန်းလမ်းလျှောက်တာကုသိုလ်လမ်းလျှောက်လို့ကြည်တာနေရင်အမြဲတမ်းကုသိုလ်ဖြစ်နေစိတ်ဆင်းရဲတာစိတ်ရှုပ်တာစိတ်နောက်တာစိတ်ညစ်တာမရှိဘူးသဘောပေါက်စေချင်တာကအဲ့ဒါတကယ်လက်တွေ့အသုံးချကြည့်ကုသိုလ်စိတ်နဲ့တန်းလျှောက်ကြည့်သမ်းပါအမြဲလျှောက်ကြည့်ပြီဥစဉ်တို့စောစောကပဲပြောမိတယ်အေးငါသူများတာလမ်းလျှောက်လမ်းလျှောက်နေပြတော့ကိုကောင်ကြီးဥစဉ်တို့လမ်းလျှောက်တာတအားနေတာထိုင်ရတာများတာတွေ့ကြည့်ပေါ့တနေ့3-4ပွဲဆိုကြတဲ့ကထိုင်ရတဲ့အချိန်တွေ့ကြည့်မိကြတော့လည်းပဲမော်ပြီးသွားတယ်ဆိုကြတဲ့အသွားတနာကြီးအပြန်တနာကြီးထိုင်ရတာတွေ့ကြည့်ဟောငါလမ်းတော့ကိုကောင်ကြီးတော့ရှောက်အောင်မနဲ့တူပါတယ်ဆိုကိုကကိုကောင်ကြီးတဲ့စိတ်ကိုရှောက်နေတာပဲများနေတာဒီလိုတဲ့မိုးလင်းကနေမိုးချုပ်ဈေးတွေလုံးရုံးနေအလုပ်တွေမသွားဘူးလားသွားလားစိတ်လမ်းလျှောက်တာများလားလူလမ်းလျှောက်တာများလားကောင်းတယ်အဲ့ကြောင့်မို့စိတ်ယောဂတွေများနေတာစိတ်လမ်းလျှောက်ကုသိုလ်တာလမ်းလျှောက်ရင်စိတ်ယောဂမဖြစ်လဲမဖြစ်ဘူးတဲ့လူလမ်းလျှောက်လို့ရှိရင်အစာအတော့စားသမျှဘာဖြစ်လဲအစာကြည့်တယ်တဲ့စိတ်ကုသိုလ်လမ်းလျှောက်ရင်လည်းပဲဘယ်အာယုံနဲ့ဆုံဆုံအစာကြည့်တယ်တဲ့တချို့ပြောတယ်မို့လားငါဒီကောင်အစာမကြည့်ဘူးကွာဟုတ်လားလူအစာမကြည်တာလားစိတ်အစာမကြည်တာလားတစိမ့်နဲ့အစာမကြည်တာများလားကိုယ်အင်္ဂါဟာနဲ့အစာမကြည်တာများလားအေးအဲ့ဒါပဲအဲ့ဒါပဲကုသိုလ်မှကုသိုလ်မှဟောမဖြစ်ဘဲကိုကုသိုလ်တန်ပြုနေဘယ်အာယုံနဲ့ဆုံဆုံအမြင်အကြအနံအတိအတိအတွေ့အထိအစာတော့ဘယ်အာယုံနဲ့ကြုံကြုံမှဖြစ်တယ်အစာကြည်ကုသိုလ်ဖြစ်တယ်ကုသိုလ်ဖြစ်ဖို့အရေးကြီးတယ်ဦးဇင်းတို့သင်တန်းပြောခဲ့တဲ့တရားတွေပြန်ကြည့်တော့ဘယ်တရားဖြစ်ဖြစ်အဓိပ္ပာယ်ကဒါကြီးပဲအဓိပ္ပာယ်ကဒါကြီးပဲလက်ပတ်တာပြောနေရတာပါဟုတ်စကားတက်လို့ပြောတာမဟုတ်ဘူးဖခင်ဟောထားတဲ့စာလေးကရှိတဲ့ဟာတွေပြောရစိတ်အစာမကြည်ခံခက်တယ်စိတ်အစာမကြည်တာတွေပါလေရှိလားဟမ်ရှိတာအစာမကြည်တာ BBC နားထောင်လို့အစာကြည်လားမကြည်ဘူးလားဟမ်နားထောင်လို့မကြည်တာလားမကြည်လို့နားထောင်တာလားအမှန်ဖုဒ္ဒရုံမီတို့16နှစ်ကနေအသက်အစိတ်တုန်းကတရားသင်တန်းတုန်းကပြောတယ်ဖုဒ္ဒရုံမီတို့အဖေမကောင်းကြောင်ဘသူကအပြောများလဲလို့ဟုတ်လားအဖေအတင်းကိုဘသူကပြောအမေမကောင်းကြောင်ဘသူကပြောအဲ့ဒါသူတို့ကသူတို့အစာမကြည်တာအစာမကြည်ရင်အံ့နေတော့ဟုတ်လားဒီလူတွေအံ့ဘူးလားအစာမကြည်လို့ဟမ်စနီးမယားပေါ်အစာမကြည်ရင်အံသားသမီးတွေရှိခင်မွန်းယောက်ျားပေါ်အစာမကြည်ရင်အံသားသမီးတွေရှိပြောထားတယ်ဖိုးသားတို့မိတို့အဲ့ဒါအံဘက်တွေလို့ဟုတ်လားနှုတ်မွန်းလာပြောတဲ့သားသမီးတွေကိုဘလို့စိတ်ညစ်ဖို့ကောင်းတော့ကိုင်ကိုရှိအံဘက်အံတာကြိုက်တာကိုနားတဲ့အံဘက်အံထဲတာကြိုက်တာမကြိုက်လေကိုတိုင်အံနေတာဥစ္စာနားတဲ့ထဲတာတာမကြိုက်တော့ကိုပါဇက်ကအံတော့ကြည်နက်နေလို့အတင်းပြောတယ်ဆိုတာမလုပ်တာဩဟုတ်လားအံဘူးလားဒီလိုတွေစိရထိတိကောတဲ့စင်ကမာတိကတော့စိရထိတိကောလမ်းလျှောက်တဲ့လမ်းလျှောက်တဲ့ခန္ဓာကိုယ်ကြီးကိုယ်ကောင်ကြီးလမ်းလျှောက်လို့ရတဲ့တမာတိဟာကြားရှိစွာခိုင်မြဲတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကလမ်းလျှောက်လို့ရတဲ့တမာတိဟာကြားရှိစွာခိုင်မြဲတဲ့လို့ပြောတဲ့ဇာကားကိုမြဲရတန်ပတ်တင်းရတတ်ပင်ရလေတဲ့ဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဇာကားကိုအထာဂရဆရာကြီးကသတ်ပင်လိုက်တယ်။တန်ပတ်နဲ့ပြန်ပြီးတော့ပတ်လိုက်တယ်။ဟုတ်ပါတယ်တဲ့။လမ်းလျှောက်လို့လမ်းလျှောက်လို့ဗုဒ္ဓံတို့တတိပွား။လမ်းလျှောက်လို့မေတ္တာပွား။ဘာပြောပြောတမာတိမရအောင်လည်းရ။လမ်းလျှောက်လို့သွားရင်းလာရင်းဈဉ္ဉံလျှောက်ရင်းနဲ့ကျမ်းမာရေးလည်းကောင်းတယ်။တမာတိလည်းရ။အဲ့ဒီတမာတိရတဲ့တမာတိဟာတဲ့။ဒီပြင်တမာတိနဲ့မတူပါဘူးတဲ့။ထိုင်ပြီးတော့ထိုင်နေဆိုငြိမ်ပြီးတော့ပေါ့လေ
ငိမ့်ထိုင်ပြီးတော့ရတဲ့တမာတိဟာလှုပ်လိုက်တာနဲ့အဲ့ဒီတမာတိပြက်ကြောတယ်ဒါကတည်းကဆရာကြီးပြောတာနော်ငိမ့်ပြီးတော့ရတဲ့ကမ္မထာအာယုန်နိမိတ်ငိမ့်တဲ့ဣရိယာပုတ်နဲ့ယူထားတဲ့ပရိကဟနိမိတ်တအဲ့ဒီယူထားတဲ့အာယုန်ဟာမတ်တက်ရလိုက်ရင်ပြက်ရောတဲ့လဲလိုက်တာနဲ့ပြက်ရောတဲ့လှုပ်လိုက်တာနဲ့ပြည့်ရောကြာရှိမခံမှုတွေသာဂရဆရာကြီးပြောတာနော်ဘုရားဟောတဲ့ပါဠိတော်စကားကိုဟုတ်ပါတယ်ဟုတ်ပါတယ်ဘုရားဆိုပြီးတော့ထောက်ခံနေတာလမ်းလျှောက်ရင်းနဲ့လှုပ်နေတဲ့ခန္ဓာကိုလှုပ်နေတဲ့ခန္ဓာကိုလှုပ်နေတဲ့အမှုအရာမှာရတဲ့တမာတိလှုပ်နေတဲ့အမှုအရာမှာရတဲ့တမာတိအဲ့ဒီတမာတိကတွေ့ရတဲ့နမိတ်အာယုံကမ္မထာအာယုံတွေဟာကြာရှိခံနေတဲ့ထိုင်ချလိုက်မပြောက်ဘူးတဲ့လဲပြစ်လိုက်လေမပြောက်ဘူးတဲ့လက်လုံးချီလုံးယုံနဲ့လေမပြောက်ဘူးတဲ့သဘောပေါက်လားမသိဘူးဖယားခေါ်တဲ့တရားစကားပါခက်နေတာကကြာကြာထိုင်မှတမာတိကောင်းနေတဲ့အခုကြာကြာထိုင်မှငြိမ်မှကောင်းတာလားလမ်းလျှောက်မှကောင်းတာလားငြိမ်မှကောင်းနေဆိုတဲ့တမာတိဟာလှုပ်ကြည့်ပြက်တဲ့နတ်တတိပြက်စည်းဤတဲ့နိသိဏအဓိကတော်တဲ့ထိုင်နေတုန်းရတဲ့တမာတိသည်နိဗ္ဗာဏတလဲလိုက်တာနဲ့တဲ့လဲလိုက်တဲ့ပုံကအနတ္တိပြောက်သွားတယ်ပြက်သွားတယ်ဒါစာနဲ့ပြောနေတာနော်စာနဲ့ပြောနေတာအင်္ဂုတ္တရနိဂေပင်စကနိဗ္ဗာန်၅စုစုတဲ့အဲမှာပဲပင်စိကိကဝက်က၉ခုမြောက်လား၁၀ခုမြောက်လားမသိဘူးအဲ့ဒါတော့သိချာမသိဘူးစင်ကမတုတ်အဲ့ဒီမှာပါထားတယ်လမ်းလျှောက်ပြီးတော့လှုပ်နေတုန်းရနိုင်တဲ့တမာတိလှုပ်နေတုန်းရတဲ့တမာတိကမှကြာရှည်တည်တယ်အားကောင်းတယ်လို့ပြောပါမှာဒါမြင့်မိမိတို့ကငြိမ်အားထုတ်တဲ့တမာတိရဲ့လှုပ်နေတုန်းရတဲ့တမာတိရဲ့ဘယ်သူကအားကောင်းဒါမြင့်တရားအားထုတ်ရင်ဘယ်လိုအားထုတ်မုန်းလပွေဖုတ်တယ်လို့တော့တယ်လို့ကြီးလှုပ်မနေနဲ့ဈေးညံလျှောက်တဲ့အကျိုးရဲ့တစ်ခုတည်းကိုငြိမ်ပြီးတော့ရတဲ့တမာတိကိုအဟုတ်မထင်နဲ့လို့ပြောချင်တာအဲ့ဒီငြိမ်ပြီးတော့မှရတဲ့တမာတိကနည်းနည်းလေးလှုပ်လိုက်တာနဲ့လဲဖို့နေနေသာသာထိုင်ရကရပ်ဖို့နေနေသာသာထိုင်ရကလမ်းလျှောက်ဖို့နေနေသာသာလက်ကလေးလှုပ်လိုက်ခြေလေးပြင်လိုက်တာနဲ့တောင်ပြက်တဲ့တမာတိပြက်တဲ့ကမ္မထာအာယုံဘာသွားသုံးစားလို့ရမလဲလို့တောင်ပြောလိုက်ချင်တာရှင်းလားခုပြောတာဒါတကယ်လက်တွေ့အသုံးချကြည့်ပါလမ်းလျှောက်ရင်းနဲ့ရတဲ့တမာတိကလမ်းလျှောက်ရင်းနဲ့ရတဲ့တမာတိကြောင့်ပေါ်တဲ့ကမ္မထာအာယုန်နိမိတ်ဟာတဲ့စိရထိတိကောကြာမြင့်စွာတည်ပါတယ်ပိုးခိုင်ပါတယ်တဲ့ကြံတဲ့အမှုအရာတွေမှာရတဲ့တမာတိတဲ့ပို့ပြီးတော့ခိုင်ပါတယ်တဲ့ဦးဇင်းတို့တော့ဘယ်ဆရာတော်ဒီမှဘာမှမပြောဘူးဘယ်ဆရာတော်ဒီရဲ့နီးမှဘာမှမပြောဘူးစာထဲရှိတဲ့အတိုင်းပြောတာလုံးမရင်ကို့နာမည်ဖြတ်ကြလုံးလို့လမ်းပုံမှန်လျှောက်ရမှာလားမလှုပ်တော့လို့လျှောက်ရမှာလားအဲ့ဒါကိုသဘောပေါက်စမ်းပါမလုတ်တလုတ်လေးလုံနေလို့ရတဲ့တမာတိနဲ့ပုံမှန်သွားရင်ရတဲ့တမာတိနဲ့အကွာကြီးကွာပါတယ်အကွာကြီးကွာပါတယ်စာထဲကအတိအကျပြပါတယ်ဟိုတဘက်ကလည်းပြောခဲ့ပြီးတမာဒိဋ္ဌိဉာဏ်ကညုံတဲ့ကမ္မထံမဟုတ်ဘဲနဲ့ဆရာညုံတဲ့ကမ္မထံကိုဝိတက်ကတွန့်တင်ရင်ဖယားနဲ့တွေ့တော့ဖယားဟောတဲ့တရားကိုတရားမထင်တော့ဘူးဖယားပြီးတဲ့ကမ္မထံတော့ကမ္မထံမထင်ဘူးလို့ပြောခဲ့ပြီးအခုလည်းပဲတွေ့ကြည့်လမ်းလျှောက်တယ်လမ်းလျှောက်တယ်ဆိုတာဒီလိုလေးလောက်ရတာမှမဟုတ်တာပုံမှန်ဇင်းညာလျှောက်တဲ့အကျော်အချင်းပြေလို့ကျမ်းမာရေးကောင်းတာပေါ့လမ်းလျှောက်တယ်ဆိုတာဒါလမ်းလျှောက်လူလဲလူခန္ဓာကိုယ်လမ်းလျှောက်စိတ်လဲလမ်းလျှောက်လို့မနေ့ကဟောခဲ့တာပါခဏိတမာတိတမာတိဘာတမာတိလဲလို့မေးရင်မျက်လုံးမိတ်တုံးရတဲ့တမာတိရဲ့ဖွင့်နေတုံးရတဲ့တမာတိရဲ့ဘယ်တမာတိကအားကောင်းဟမ်ခွင့်နေတော့ရတဲ့တမာတိကအားကောင်းတယ်ဒါမြင့်ခွင့်အားထုတ်လို့ဖះမမိတ်ဘူးမိတ်အားထုတ်လို့လည်းဖះမမိတ်ဘူးတရားအလုပ်အားထုတ်တဲ့အခါမှာမျက်စိမိတ်အားထုတ်ပါမျက်စိခွင့်အားထုတ်ပါလို့မမိတ်ပါဘူးတဲ့ထိုင်တဲ့အခါမိတ်ချင်မိတ်ခွင့်ချင်ခွင့်ပေါ့လျောင်းတဲ့အခါမိတ်ချင်မိတ်ခွင့်ချင်ခွင့်ပေါ့ထိုင်တဲ့အခါကျတော့မိတ်တာများမယ်ဒါသင်နဲ့ထုံးတန်းစင်တာဖြစ်နေလို့ပါထိုင်တဲ့အခါမိတ်ချင်မိတ်မယ်ခွင့်ချင်ခွင့်မယ်လဲတဲ့အခါလည်းမိတ်ချင်မိတ်မယ်ခွင့်ချင်ခွင့်မယ်ရက်တဲ့အခါလည်းမိတ်ချင်းမိတ်မယ်ဖွင့်ချင်းဖွင့်မယ်လမ်းလျှောက်တဲ့အခါလဲမိတ်ချင်းဘလို့လို့မိတ်ချင်းမိတ်မှာတော့ကိုခလုတ်တိုက်သေးကုန်မှာပေါ့လဲကုန်မှာပေါ့တဘောပေါန်တာမသိဘူးတရားကိုအဲ့ဒါလိုမျိုးထိအဲ့ဒါလိုမျိုးထိတမာတိအားကောင်းမှဘာတမာတိလဲလှုပ်လဲပဲအားကောင်းတဲ့တမာတိ
ညီမအားကောင်းတဲ့တမာတိကလှုပ်ရင်ပြက်ပါတဲ့လှုပ်နေလည်းပဲအားကောင်းတဲ့တမာတိကငြိမ်လည်းပဲမပြက်ပါဘူးတဲ့ကိုတိလို့ပြောတာမဟုတ်ဘူးစားတဲ့ရှိတဲ့အတိုင်းပြောတာဖျားခေါ်တဲ့အတိုင်းပြောတာအထာကရာဆရာကြီးပြောတဲ့အတိုင်းပြောတာငြိမ်နေတုန်းရတဲ့တမာတိကလှုပ်ရင်ပြက်ပါတဲ့လှုပ်နေတုန်းရတဲ့တမာတိကငြိမ်လည်းမပြက်ပါဘူးတဲ့လမ်းလျှောက်နေတုန်းရတဲ့တမာတိကိုလှုပ်နေတုန်းရတဲ့တမာတိလို့ပြောတာဒီတိုင်းပဲစလိတ္တတရာနဲ့သုံးထားတယ်စလိတ္တဆိုလှုပ်တာလမ်းလျှောက်လှုပ်နေတုန်းရတဲ့တမာတိဟာထိုင်ချလိုက်အဲ့ဒီတမာတိအဲ့ဒီအာယုံမပြက်ဘူးတဲ့မပြောက်ဘူးတဲ့လဲချလိုက်အဲ့ဒီအာယုံမပြက်ဘူးတဲ့မပြောက်ဘူးတဲ့ဒါကြောင့်မို့ဇင်းညံလျှောက်ကိုလျှောက်ပေးစမ်းမှလို့ဘုရားရှင်ကိုတော်မြတ်ကြီးမိတ်နာနားလေအောင်တော့မနေ့ကတော့ပြောခဲ့တာပေါ့လူလဲဇင်းညံလျှောက်စိတ်လဲဇင်းညံလျှောက်ဘာနဲ့လျှောက်ရမှာလဲကုသိုလ်နဲ့လျှောက်ကုသိုလ်လေးနဲ့လျှောက်ကုသိုလ်လေးနဲ့လျှောက်ရောက်ပါတယ်နိဗ္ဗာန်အခုလည်းပဲကြည်မိမိတို့လက်တွေ့အသုံးချရအောင်တရားကိုနာသင်္ဍန်းကိုတက်ရင်ဝိတက်နေဘူးသလားကောင်းတဲ့အာယုံကြီးပဲတဏီကုံတဏီကုံတွန့်တင်နေတတ်နဲ့အဲ့ဒါလက်တွေ့အသုံးချရမှာနေဘူးသလားဘယ်အာယုံကျုံကျုံဓမ္မသဘောနဲ့သုံးသက်နေတဲ့အခိုက်မျိုးလေးတွေကောင်းဤမကောင်းဤဟုတ်ဤမဟုတ်ဤမှန်ဤမမှန်ဤဆိုတာဒါလက်တွေ့နေရမယ့်ဟာတွေဟာအဘိဓမ္မာသင်္ဍန်းတွေသွားတက်တဲ့ဘာတွေသင်တော့ဟဲ့လို့ပြန်ပြောပွင့်ပိန်စည်းကြည်ညောအကျော်ညာတလို့တော့မလုံနဲ့ကိုလဲဘာမှလက်တွေ့အသုံးမချဘဲနဲ့သူများသွားဆရာလို့ယတနာတက်ကုန်ပါဒါကြောင့်မို့ဒီမှာနာမည်ပြီးကလေးကဘာလဲလက်တွေ့အသုံးချအဘိဓမ္မာလက်တွေ့အသုံးချလို့ခေါ်တာကိုယ်ကိုယ်တိုင်လက်တွေ့အသုံးမချဘဲနဲ့တော့ဘုရုသွားဆရာမလုံနဲ့နားထောင်တာနဲ့သိတယ်ဒီကောင်အာဖန်ကွေးနေတာကသိလားအာဖန်ကွေးတယ်ဆိုတာဒုက္ခကပြောခဲ့တဲ့စကားအာဖန်ကွေးတယ်ဆိုတာအခုဒီလူတွေသင်္นานတာတက်တာဘာလို့ဖို့တက်တာဟမ်အာဖန်ကွေးဖို့ပါလက်တွေ့အသုံးချဖို့လက်တွေ့အသုံးချဖို့တဲ့အမလီသေချာလုံတော့ဝိတက်ကိုတကယ်လုံနိုင်ပြီလားဝိတက်အာဖြစ်အောင်ဝိစာရရောတကယ်ဖြစ်အောင်လုပ်နိုင်မလားပီတိရောတကယ်ဖြစ်ပလားပီတိဖရဏပီတိတို့ဘာတို့ဥက္ကဝေကပီတိတို့ပြောခဲ့ပြီးပါပြီပီတိ၅မျိုးအဲ့ဒီပီတိလေးအဲ့ဒီပီတိလေးဖြစ်နေတဲ့အခါရွက်လေတိုက်တိုက်လို့လေလေးလွင့်ပြီးလေကြီးတက်နေရင်ပီတိဖြစ်တယ်လို့ပဲတဲ့သောဘတော်လည်းပဲပီတိဖြစ်တယ်ပီတိဖြစ်ပီတိနဲ့ဒုက္ခပြောခဲ့တယ်နော်ရေအိုးစင်လေးတွေ့တာမောမောနဲ့လာတယ်နေပူတယ်ရေအိုးစင်လမ်းတွေ့လိုက်တယ်ဘာဖြစ်သွားလဲပီတိဖြစ်သွားတယ်ဒါပေမဲ့ဒုက္ခတော့အလုံးမဖြစ်တော့ကိုယ်တိုင်မတော့ပါသေးဘူး။အဲအဲ့လိုပြောခဲ့ဘူးတဲ့။အခုတော်သလင်းလတ်တော်သလင်းမြစ်တွင်းတင်ပြူးခင်းဆိုတဲ့အတိုင်းအေးအေးဆေးဆေးလေးနဲ့ခုလိုညနေဆောင်အချိန်လှေကြီးနဲ့စုံချကြည့်လိုက်စမ်း။ဝိတက်လိုမျိုးတွန်းတင်စရာပါလား။ဝိစာရလိုမျိုးသုံးသက်စရာလဲ။မပါဘူးမပါဘူး။ပီတိလိုမျိုးပီတိလိုမျိုးဟိုနှစ်သက်တဲ့ဓာတ်ကလေးနဲ့တင်လဲမပြီးတော့ဘူး။ဘာလေးဖြစ်နေပလဲ။ဒုက္ခလေးဖြစ်နေပြီဒုက္ခလေးဖြစ်နေပြီအဲ့ဒါလိုမျိုးအဲ့ဒါလိုမျိုးဒုက္ခလေးနဲ့ရောကိုနေနိုင်မလားအစံကရင်ကပြောခဲ့ပါတယ်ဗုဒ္ဓနုဒတိပွားရင်ဖယားပုံကိုတွန်းတင်ရတာတဲ့ဖယားပုံကကိုယ်စိတ်မှာပေါ်တာမျိုးဦးဇင်းတို့ကျေးဇူးများပါတယ်ဒီရက်ထဲမှာပဲဟိုကလည်းဝိသုဒ္ဓိမက်ကလည်းသင်တက္ကသိုလ်မှာကလည်းဒီမှာလည်းအဘိဓမ္မာသင်တန်းလည်းပြီးဟိုညာဘွဲတွေလည်းတရားခေါ်တော့ဒီတရားတွေပဲလက်နားလည်အောင်ဟောပြခုံနေရလေအတန်းထဲမှာဒီဝိတက်ဝိစာရပီတိဒုက္ခဧကဂရာနောက်ပြီးတော့တမထကနေဝိပဿနာကူးပုံပြောင်းပုံဟိုလေဒီဆရာတော်ဘုရားကြီးနဲ့မဟာကဏယုံဆရာတော်ကြီးနဲ့ပြောမှုပါတယ်ဗုဒ္ဓနုဒတိပွားတာစာကအပ္ပနာမရဘူးလို့ပြောတယ်တကယ်လက်တွေ့အားထုတ်ရင်မဉ္ဇဉ်ပူညာအောင်ရတယ်စာမှားသလားလက်တွေ့မှားသလားလေဒီဆရာတော်ကြီးကနှစ်ခုလုံးမမှားဘူးဆိုတော့ရှင်းပြတဲ့ဟာလေအဲ့ဦးဇင်းတို့အတန်းထဲမှာရှင်းပြ။အဲ့ဘီဖိုင်နယ်ရကနိုင်ငံညာသားတွေရောဗမာတွေရောအကုန်လုံးညိမ့်ပြီးနားထောင်နေတယ်တနာကြီးနီးနီးဟာ။ပြီးတော့ပြန်ထွက်တော့မှဆရာတော်တဲ့ထပ်ပြီးတော့ရှင်းပြစမ်းမအောင်ဦးနဲ့။ရုရှားဖုန်ကြီးတစ်ပါးကအဲ့ဒါနဲ့သေချာပြန်ရှင်းပြတယ်။အတန်းထဲတော့ကရှင်းပြတာမျိုးပဲသူပြန်ရှင်းပြတယ်။တပြီးတော့နားတော့ထောင်နေတယ်တပြီးတော့ပိုအသေးစိတ်သိချင်လို့ပါလေ။ဘာဖြစ်လို့လဲသူသာသနာပြပြူအောင်မှာသူသာသနာပြုဖို့အတွက်ရုရှားမှာသာသနာပြုဖို့အတွက်သူကိုယ်တိုင်မလုပ်အောင်မှာနားလေပြီးတော့ကျင့်ရအောင်မှာကျင့်ရအောင်မှာဒါနဲ့မို့ဒီရက်ထဲတော့ဘာပြောပြောဟိုဦးဇင်းတို့ဟိုခါတိုင်းလို့လဲခါတိုင်းနဲ့ကျေးဇူးများတာပါပဲဒီရက်ထဲနဲ့ကျေးဇူးများတာပါပဲတခုတော့ရှိတယ်
ဟိုကသင်္ဏန်းသူသင်္ဏန်းသားတွေတက္ကသိုလ်ကတကယ်ကျင့်ဖို့ကိုသူတို့ကတက်တာဒီကတော့ကြာတာပရိနိမို့လို့စုပြီးတော့အောက်ကမဟင်းကားဆိုင်တော်မေးခဲ့တယ်မင်းဒီရက်ဆိုပိုချက်နော်လို့ပေါ်ပေါ်တန်တန်မတွက်ပါနဲ့အရေးကြီးပါတယ်ဘာအရေးကြီးတယ်လဲဆိုတော့သူများအတွက်လားကို့အတွက်လားကို့အတွက်ကို့ကျင့်ဖို့ကို့လက်တွေ့အသုံးချဖို့အချိန်မရွေးကိုအသုံးချနေဖို့အရေးကြီးတာဒုက္ခဖြစ်ဘူးသလားမေးဒုက္ခဖြစ်ဘူးသလားမေးဘယ်အာယုံနဲ့ကြုံကြုံပီတိဖြစ်ဖို့ဘယ်အာယုံနဲ့ဆုံဆုံပီတိဖြစ်ဖို့ကိုယ်စိတ်မှာပီတိဖြစ်လာပြီဆိုရင်အဲ့ဒီပီတိကနေတဆင့်လွန်ပြီးတော့ဒုက္ခရောဖြစ်ပလားတကယ်နေကြည့်ရမှတော့တကယ်နေကြည့်ရမှဒုက္ခဝေဒနာဒုက္ခဝေဒနာဆိုအမှန်ကလေသာသနာတော်ဆိုတာရွှေငွေကြောက်တံပရမမျိုးစုံထည့်ထားတဲ့ဗန္ဒတိုက်ကြီးပဲကိုကြိုက်တာကိုကောက်ယူလို့ကိုရရမယ်ကောက်ယူယုံနေမကဘူးကိုကိုတိုင်ဝတ်ကိုဝတ်ဆင်နိုင်ရအဲ့ဒါလိုပဲဝိတက်ဝိသရပီတိဒုက္ခဧကဂရဝိတက်အာကောင်ပထမဇံကောက်ကိုယူနိုင်ရမယ်ကောက်ကိုဝတ်ဆင်နိုင်ရမယ်ဝိသရလည်းဒီအတိုင်းပဲပီတိလည်းဒီအတိုင်းပဲဒုက္ခလည်းဒီအတိုင်းပဲဥပ္ပခာလည်းဒီအတိုင်းပဲသဘောပေါက်လားမသိဘူးခုပြောတာဝိတက်ဝိသရပီတိဒုက္ခဧကဂရပီတိကိုကိုတကယ်ကောက်ယူနိုင်မလားအချိန်မရွေးပီတိလေးနဲ့နေနိုင်မလားအချိန်မရွေးခဏထားစိတ်ကလေးပီတိလေးနဲ့နေခြင်းပါလေဆိုရင်ပီတိဖြစ်ပလားသေချာစဉ်းစားနော်သေချာစဉ်းစားနော်ဒါနနဲ့ပဲပြောကြည့်ဒါနလေးကိုလူလိုက်ရလို့ဖြစ်တဲ့ပီတိလေးအဲ့ဒီပီတိပြောထပ်ဖြစ်အောင်လုပ်နိုင်သလားမင်းညာကအလူတစ်ခုဘုန်းကြီးဘုန်းကြီးဖျားဘာမှမပူပါနဲ့အဆင်ပြေသွားပါလိမ့်မယ်တပည့်တော်ကြည်စီစီပေးပါမယ်အလူနဲ့ပတ်သက်ပြီးပြောရတာတအားဝန်တာပီတိဖြစ်တယ်အဲ့လိုပီတိမျိုးနဲ့ကိုချက်ချင်းနေနိုင်သလားသာသနာမှာတော့ဓာရီကကောက်ယူပြီးတော့ဘာလုပ်ရမှာလဲဝတ်ဆင်နေရမှာစားနေရမှာတောက်နေရမှာသာသနာနဲ့ကြုံလုံးရနိုင်တဲ့ပီတိကိုပြောတာဘောဘောတဏ္ဏမလုပ်ပါနဲ့ပီတိမဖြစ်ဘူးတဲ့လူတွေတပုံကြီးနှစ်သက်မှုမဖြစ်ဘူးတဲ့လူတွေတပုံကြီးဒုက္ခချမ်းသာမှုမဖြစ်ဘူးတဲ့လူတွေတပုံကြီးမာအာယုံနဲ့ကြုံကြုံဘာဖြစ်နေတာလဲချမ်းသာနေတာချမ်းသာလောကသဘောနဲ့ပြောလို့သာလေဆုံပြီးတော့အာယုံကောင်းလို့ဒုက္ခဖြစ်တာကိုတမထနဲ့ပြောနေတာဝိပဿနာနဲ့ပြောရင်တော့ရှင်းသွားပြီဘယ်အာယုံကြုံကြုံဒုက္ခဆိုတာမျိုးကဒေါမနတတို့ဒေါသတို့မဝင်တာမျိုးကိုပြောတာပေါ့လေသာသနာမှာအဲ့ဒီဒုက္ခကလေးကိုရောကိုကောက်ယူပြီးဘလားဝိတကောဌိနမိတ္တတဝိသိကိစ္ဆာယဝိစာရောပိဋိစာပိဗျာပန္တတဒုက္ခံဥဒိစ္စကုက္ကုစံဇံမဝဲမေခွန်ကြည့်တယ်လို့ဇံမဝဲမေခွန်ကြည့်တယ်လို့လုံးဝလုံးဝကိုလိုချင်တဲ့ဂုံတုအရေးအတွက်နဲ့ကိုလိုချင်တဲ့အမတ်တွေရပြီဆိုရင်ပိဋိမဖြစ်ဘူးလားဖြစ်လားဇံမဝဲအောင်လို့ပိဋိကတမျိုးဂုံတုကိုလိုချင်တာပန်းလို့ဘနခုပါခြင်းလို့ပါရာကတမျိုးနောက်ဆုံးကိုလိုခြင်းနဲ့အမတ်ရလို့ဖြစ်တဲ့ပီတိကတမျိုးကိုတက်ခြင်းနဲ့ကြောင်းတက်ရလို့ဖြစ်တဲ့ပီတိကတမျိုးနောက်ဆုံးကိုတက်ခြင်းနဲ့ကြောင်းကတက်ပြီးတော့ကြောင်းပြီးပြီးအလုတ်တွေပါတွေကိုလိုခြင်းနဲ့အလုတ်ရလို့ရတာကပီတိကတမျိုးသဘောပေါက်လားမသိဘူးပီတိအဲ့ဒါလို့အဲ့ဒါလို့အဲ့ဒါလို့ပြောတာအဲ့ဒီပီတိတိရပြီးပြီဆိုတော့ကိုလိုခြင်းနဲ့အလုတ်ရတော့မေးကြည့်မေးကြည့်ပါဦးမယ်ဒီလူတွေ၁၀တန်းဖြည့်ခဲ့ဘူးကြပါလေဟုတ်လားဆယ်တန်းအောင်ကျင်တာလားအမတ်ကောင်းကျင်တာလားအမတ်ကောင်းကျင်တာလားကိုကြိုက်တဲ့တက္ကသိုလ်တက်ကျင်တာလားကိုကြိုက်တဲ့တက္ကသိုလ်တက်ကျင်တာလားဘွဲ့ရကျင်တာလားဘွဲ့ရကျင်တာလားအလုတ်ရကျင်တာလားရှောက်ဖြေတာတစ်ခုစီတစ်ခုစီလည်းမစင်စားဘူးဒါနဲ့ဘွဲ့ရပြီးအလုတ်ရအလုတ်ခွင်ဝင်အလုတ်ခွင်ဝင်ကျင်တာလားချမ်းသာကျင်တာလားသံမဝဲအောင်ကျင်တာလားချမ်းသာကျင်တာလားအမတ်ကောင်းကျင်တာလားချမ်းသာကျင်တာလားသဘောပေါက်လားပီတိနဲ့တင်ကိစ္စမပြီးဘူးပြောတာဟုတ်လားသံမဝဲအောင်ကျင်တာလားချမ်းသာကျင်တာလားဂုံဓူးပါကျင်တာလားချမ်းသာကျင်တာလားအမတ်ကောင်းကျင်တာလားချမ်းသာကျင်တာလားအကုန်လုံးပြန်မေးပီတိနဲ့တင်မပြီးဘူးမပါရတာဒုက္ခဒုက္ခပါရတာတဲ့ပီတိတော့ကတော့ བྱ ာပါရစိုးရိမ်မှုကင်းသွားတဲ့ကိုလိုခြင်းနဲ့အောင်းမဲ့အောင်းနဲ့ကိုလိုခြင်းနဲ့ဂုံတုရတဲ့ကိုလိုခြင်းနဲ့အမတ်ရတဲ့བྱ ာပါရတွေကင်းသွားတာဒါမဲ့བྱ ာပါရတတ္တိကတော့ကြံ့ကြံ့နေတယ်နော်
မဲကြမှာဗျာပါရကုံနာလေးဆိုတော့ကုလိုခြင်းနဲ့အလုတ်ခွင်မှာကုလိုခြင်းနဲ့ဌာနန္တရကိုကုလိုခြင်းတလို့ရပြီဆိုရင်ဗျာပါရကုံသွားပြီဒါပေမဲ့ဝင်ငွေကိုမန်းတလို့မရရင်ချမ်းသာဆိုတာရသေးဘူးသဘောပေါက်လားဒီလူတွေကပီတိကြိုက်တာလားဒုက္ခကြိုက်တာလားဟုတ်လားနှစ်သက်တာကြိုက်တာလားချမ်းသာတာကြိုက်တာလားချမ်းသာတာကြိုက်ခြင်းဓမ္မသာတိုက်လိုက်တော့ခုဘလောက်ချမ်းသာတော့ကြည်စမ်းဒီလေကြီးတဲ့မှာလေအညာကပစ္စည်းတွေအကုန်ထည့်ပြီးတော့အောက်ပြီကိုစုံးလာပြီအောက်ပြီကိုစုံးလာပြီလေကလေးကလည်းအေးအေးဒီပဲလိုင်းချက်ကိုလေးထားရုံနဲ့နဲ့လောက်ကလေးပဲတိုက်တယ်ညာတိဥဒုလေးကလည်းနေအဝင်လေးဟောလာတောင်ထွက်တော့မယ်အရှိကြီးကြီးအနောက်ကြီးကြီးအိုးရှုခင်းကလည်းတာယာလိုက်တာဒုက္ခဒုက္ခလေတကြီးကြီးလိုက်ပြန်တော့လေပြောင်းမှုဘက်ကြီးနဲ့အမလေးလေထိတ်မှလေတို့သားတွေကြတော့လဲထိုင်ပြီးတော့စကားပြောလို့လေဝမ်းမှာဒုက္ခဒုက္ခအဲ့ဒီဒုက္ခအဲ့ဒီဒုက္ခဖြစ်တဲ့အခါမှာဩဋ္ဌိဆကုတ်ကုတ်ဆဆိုတာမရှိတော့ဘူးဩဋ္ဌိဆဆိုတာစိတ်ပြန့်လွင့်တာကုတ်ကုတ်ဆဆိုတာစားလို့ပြောရင်တော့မလုံနိုင်ရတဲ့ကုသိုလ်ကိုပြန်ပူတာမလုံလိုက်မီလို့လုံလိုက်မီတဲ့အကုသိုလ်ကိုလုံလိုက်မီလို့ပူတာအဲ့လိုမျိုးဩဋ္ဌိစကုတ်ကုတ်စဆိုတာမရှိဘူးသူတို့မရှိလို့ကိုဘာဖြစ်နေတာလဲဒုက္ခဖြစ်နေတာဟာမိုးသက်လေးများလာမလားလို့ပူစရာမလိုဘူးရေလမ်းကြောင်းများမှားမလားလို့လဲပူစရာမလိုဘူးဟာဝဲတဲ့ဝင်မလားလို့လဲပူစရာမလိုဘူးတောင်ပေါ်တင်မလားလို့လဲပူစရာမလိုဘူးသူ့လမ်းကြောင်းနဲ့သူသွားနေပြီသူ့လမ်းကြောင်းနဲ့သူစုံနေတဲ့အခါမှာဘာဖြစ်နေတာလဲဒုက္ခဖြစ်နေဘလောက်ပဲဒုက္ခဖြစ်တယ်ပြောပြောပကံကရွှေစည်းကုံဖျားပွဲညောင်ဦးကရွှေစည်းကုံဖျားပွဲမှာရောင်းမဲ့အိုးတွေပါလာတယ်ဆိုပါစို့ကြောင်မြောင်းဝတင်းလာတာပကံမရောက်မချင်းဒုက္ခဟာမစုံသေးဘူးဟုတ်လားဒုက္ခဟာမစုံသေးဘူးပကံလဲဆိုက်လိုက်ရောဒုက္ခပြီးပြီဒီကိုလုံးဝမဲ့တောင်ဝင်ပါဖြစ်လေပြီးပြီပြီးပြီပြီးပြီမပြီးတော့ဘူးလားပြီးသွားလားပြီးသွားပြီဒါမြင့်လေကြီးပြစ်ထားပြီးသွားလို့ရမလားဆိုတော့အိုးတွေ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 မချရသေးဘူးဟုတ်လားစင်အိုးတွေမချရသေးဘူးကုံတွေတွေလည်းရောက်မလာသေးဘူးကိုတန်ဝင်ယူထားတဲ့ကိုတန်ယူထားတဲ့လဲဘော်ကလဲလေဘော်ကလေဘော်ကဒီစင်အိုးတွေဟာကိုတန်ဝင်ယူပြီးတည်လာတဲ့အတွက်ဘယ်သူမှလည်းနဝလီကမသိလားမသိပါဘူးနဝလီကသိနေနော်လီကဆိုတာဘတ်စကားကလေဘော်တင်နဲ့လေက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 လည်းမချေသေးဘူးဒါမြင့်ဒီလေတကြီးဟာဒီလေဒိုးသားတွေဟာလေကြီးပြည့်ပစ္စည်းတွေပြည့်ပြီးတော့အေးအေးဆေးဆေးရွှေစည်းကုံဖျားပွဲပွဲတက်ကြည့်လို့ဘာလို့မရတာဒီလေကြီးပေါ်မှာဒီလေကြီးပေါ်မှာလစ်လျူရှုနိုင်တဲ့စိတ်မရှိသေးဘူးသဘောပေါက်လဲမသိဘူးခုပြောတာဖြစ်ပါဦးဒီလိုနဲ့တော့သဘောမပေါက်ပါဘူးကြောင်မြောင်းတစ်ခေါက်လိုက်ခဲ့ကြားဘူးတယ်မဟုတ်လားအဖော်ကောင်းတော့အေးအဲ့ဒါပြောတာပဲအဖော်ကောင်းတော့ကြောင်မြောင်းတစ်ခေါက်အဲ့ဒီကြမှာကိုက်စင်ဦးတွေပြန်တင်ပြီလားသဘောပေါက်လားဥပိ္ပခာဆိုတာဘယ်ချိန်ကြမှာလဲလေဘော်ကတင်လန်တမပစ္စည်းတွေတခုကမှမရှိတော့ဟုတ်လားနဝလီကလည်းရကြည့်ဟိုမဲကြည့်တယ်ဖို့လဲတွေတော့လာပြီးထမ်းချမဲ့အလုပ်တော့မှမရှိဘူးတကယ်တမ်းတကယ်တမ်းကြတော့ဝိတက်ဝိสารပီတိဒုက္ခเอกကရာဝိสารပီတိဒုက္ခเอกကရာပီတိဒုက္ခเอกကရာဒုက္ခเอกကရာဟာဒုက္ခဒုက္ခဟာစောစောကပြောတယ်လို့လဲတန်းလေးတန်းနေလိုင်းတန်းနေဝဲစုံမာတွေဘာတွေကြောင့်ဩဋ္ဌိစကုတ်ကုဆကုတ်ကုဆမရှိအဲ့လိုမရှိလို့ဒုက္ခဖြစ်ကမ်းနာရောက်တော်လေပင်ဥပိ္ပခာဆိုတာကမပေါ်နိုင်သေးဘူးတဲ့ဘာပေါ်ဘာလို့မပေါ်နိုင်သေးတာလဲဆိုရင်ကိစ္စမပြီးသေးဘူးဘယ်သူမှလာမသေးသေးဘူးလေတဲဖို့လဲတွေဆိုင်နေပြီတဲဖို့လဲတွေဆိုင်နေပြီထမ်းမဲ့လူမရှိသေးဘူးဒါမြင့်လဲတွေရောကိုခေါ်စရာလိုသလားဆိုတော့ဘယ်သူခေါ်တာလဲသူ့ကုံတယ်ရသူခေါ်တာကိုကလေသမားဟာလေသမားပဲကုံလဲတွေကိုဘယ်သူကခေါ်တာလဲဒါမြင့်ထမ်းချမဲ့လူကကိုဝင်းခေါ်ရမှာလား
ကိုကကိုကလေကြီးပေါ်မှာအေးအေးဆေးဆေးချက်လိုက်ပြုတ်လိုက်စားလိုက်တောက်လိုက်သူတရက်နောက်ကြလဲတရက်နောက်ကြပြီးစားနေတပတ်နောက်ကြလဲတပတ်နောက်ကြပြီးစားနေတလနောက်ကြလဲတလနောက်ကြပြီးစားနေဂုံတွေသူ့လို့သူလို့မပြီးမချင်းကိုကဘာလဲထိုင်စားပြီးစောင့်နေရတာအဲ့ဒါကိုကလက်လူရှုလို့ကိုမရသေးဘူးသဘောပေါက်လားမသိဘူးခုပြောတာဥပမာနဲ့ဒါသဘောပေါက်တယ်တကယ်လက်တွေအသုံးချဖို့တော့ ဘောအသုံးချလေပင်စမဇံရအကုန်ပြီဗောမြေရှိုးမိုးပြန်ပင်စမဇံရတတ္တိဥပိ္ခာယတတ္တိလေးကိုပြောတာပါဘလောက်ပေါင်းလဲတန်လိုင်းတန်လေးတန်ကင်းပြီးတော့ကန္နာရောက်လို့ဒုက္ခဆိုတဲ့ချမ်းသာကြုံနေရတော့လဲပဲဥပိ္ခာဆိုတဲ့တတ္တိကမရသေးဘူးဓမ္မသဘောတွေသူ့အလုပ်သူ့လုပ်ကုံတွေကြီးကသူ့အလုပ်သူ့လုပ်လဲဓမ္မကလည်းသူ့အလုပ်သူ့လုပ်ထမ်းချတဲ့သူကလည်းသူ့အလုပ်သူ့လုပ်ငွေရှင်းတဲ့သူကလည်းသ
ဥပိ္ပခာဆိုတာဘာလဲလို့ပြောရင်ဥပိ္ပခာနဲ့ပတ်သက်ပြီးတော့ဘလို့ဥပိ္ပခာလဲလို့ပြောရင်အခုကိုယ်လုပ်ငန်းလုပ်စရာကိုမလိုတော့တာငဲစရာကိုမလိုတော့တာဘာငဲစရာလဲလီပေါ်မှာတင်ပြီးနဝလီကားကိုငဲစရာလဲမလိုတော့ပြီးသွားပြီလေလီပေါ်မှာတင်ထားတဲ့ပစ္စည်းဥစ္စာတွေအစင်အိုးကြီးငယ်တွေဘာတွေပန်းအိုးတွေအကုန်လုံးစင့်ပစ္စည်းတွေကိုမချရသေးလို့ငဲစရာလဲမလိုတော့ဘူးတဲ့တမာတိကာမိဆန္ဒတပฏิပက္ခောတိပိတကေတဲ့ပိတက၃ပုံထဲမှာကာမိဆန္ဒသည်ဘဒုရဲ့ဆန့်ကျင်ပဲတမာတိရဲ့ဆန့်ကျင်ပဲဧကဂရာရဲ့ဆန့်ကျင်ပဲအဲ့ဒီကာမိဆန္ဒဆိုတာအခုပြောတာနဲ့ပြောရင်ငဲတာငဲတာငဲတဲ့တတ္တိလေးနည်းနည်းရှိနေတာနဲ့အမြငဲတဲ့တတ္တိလေးနည်းနည်းရှိနေတာနဲ့အမြလစ်လျူရှုနိုင်တဲ့တတ္တိကမပေါ်လာဘူးတဲ့အခုပြောတာသဘောပေါက်လားမသိဘူးဒါကသမထနဲ့ပြောတာဒါကဇန်နဲ့ပြောတာပါဉာဏ်နဲ့သာတကယ်ပြောရင်ဒုက္ခဖြစ်တာနဲ့အမြဒုက္ခံဒုက္ခဆိုတာဒီတမာဒိဋ္ဌတမာဒီဤပဋ္ဌာဏံနီးစွာသောအကြောင်းပဲတမာဒီဖြစ်ဖို့တမာဒီဖြစ်ဖို့ဒီဘာအရေးကြီးတာလဲဒုက္ခကိုကျမ်းမှာစိတ်ချမ်းသာလို့နှမျိုးပြောအခုပြောလိုက်ချင်တာကဒုက္ခစိတ်ချမ်းသာနေရင်အဲ့ဒီစိတ်ဘာဖြစ်နေလဲတမာတိဖြစ်နေတယ်တမာတိအားကောင်းနေတယ်ဧကဂရာအားကောင်းနေတယ်ဘယ်လောက်ထိအားကောင်းနေသလဲလို့ပြောရင်သူ့လှုပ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 ်ဝိတက်ကလည်းသူ့လှုပ်သူ့လှုပ်နေတယ်ဝိစာရကလည်းသူ့လှုပ်သူ့လှုပ်နေတယ်ပီတိကလည်းသူ့လှုပ်သူ့လှုပ်နေတယ်အဲ့ဒီသူ့လှုပ်သူ့လှုပ်တဲ့ဝိတက်ဝိစာရပီတိဆိုတာလေသူတို့လှုပ်เสียအလုတ်မရှိရင်ဟိုမကြည့်လေတကြီးကတည်းကနဝလီကမရလို့စိတ်ပူနေတာလေထိုးသားတွေကတော့ချင်းအောင်ခတ်နေတယ်ကန်းသားမှာသူတို့လေထိုးเสียမလိုတော့ဘူးဝိတက်မလိုတော့ဘူးလေဝိစာရလည်းမလို့တော့ဘူးပီတိလည်းမလို့တော့ဘူးသူတို့ချင်းခတ်နေကြတယ်သူတို့ဟာသူတို့ဈေးတက်ဝယ်နေကြတယ်တကယ်စိတ်မငြိမ်မဲနဲ့ကာမိဆန္ဒဖြစ်နေတာဘယ်သူလဲလေတကြီးသဘောပေါက်လားမသိဘူးခုပြောတာခုဒီလူတွေကလေထိုးသားလှုပ်ချင်တာလားလေတကြီးလှုပ်ချင်တာလားဓမ္မသဘောတွေသူ့အလုတ်သူ့လှုပ်နေကြတယ်တဲ့သူ့အလုတ်သူ့လှုပ်နေကြတယ်အဲ့ဒီလေတကြီးဆိုတာဇန်နဲ့ပြောရင်တမာတိပဲဇန်နဲ့ပြောရင်တော့တမာတိပဲအဲ့ဒီတမာတိဟာအစကတည်းကအစကတည်းကကာမိဆန္ဒကိုဘာလုပ်ခဲ့ရမှာလဲပယ်ခဲ့ရမှာပယ်ခဲ့ရမှာနည်းနည်းပါးပါးလေးနည်းနည်းပါးပါးလေးပယ်နိုင်ရင်နည်းနည်းပါးပါးလေးချမ်းသာတယ်နည်းနည်းပါးပါးလေးပယ်ရင်နည်းနည်းပါးပါးလေးချမ်းသာတယ်သဘောဆိုပါစို့ဒီလေတကြီးကသူကိုယ်တိုင်လိုက်တာကိုသူကိုယ်တိုင်သာလိုက်တာသူ့မှာလေတွေကအစီး90လောက်ရှိတယ်ဆိုရင်တစည်းတည်းရှိတဲ့လေတကြီးရဲ့အစီး90လောက်ရှိတဲ့လေတကြီးရဲ့ပေါ့လေလေကိုဆန်တက်တဲ့နေရာမှာဟာလေကြီးကဘာနဲ့ဖြစ်လိုင်းနေလေတွေတိုက်လို့ဟာကွဲတော့မယ်ဆိုရင်90ရှိတဲ့သူကစိတ်ပူတာလားတစည်းတည်းရှိတဲ့သူကစိတ်ပူတာလားမဟုတ်ဘူးလိုင်းလေထိတာကတစည်းတည်းကထိတာဟုတ်လားသူစည်းတဲ့လေကလေတိုင်းလေလေတွေထိနေပြီဟာမုံတိုင်းကြနေပြီတခုခုဖြစ်နေပြီအန္တရာယ်ဖြစ်နေပြီဆိုရင်သူ့လေပြက်မှမကြောက်ဘူးလားကြောက်လားအဲအဲ့ဒါသူ့လေကိုမက်နေတာပါလေကာမေဆန္ဒ
သဘောပေါက်လားခုပြောတာလင်90ရှိတဲ့သူရဲ့တစည်းတဲ့ရှိတဲ့သူရဲ့ဘယ်သူကပို့ပြီးကာမေဆန္ဒများဟမ်များခြင်းတဲ့လူကများတာပဲများခြင်းတဲ့လူကများတာပဲဟုတ်လားခုပြောတာသဘောပေါက်လားမသိအဲ့ဒီကာမေဆန္ဒကိုပေမဧကဂရတမန်ဒီကအားကောင်းတာတကယ်ဇန်အထုတ်မယ်ဆိုရင်အစက်ကလေးကဘာလိုချင်နေဆိုတာမရှိနေခဲ့ရတယ်တဲ့တမထအနေနဲ့ကတမထအနေနဲ့ပြောရင်ကာမေဆန္ဒကိုတခြားဘောမှာကာမေဆန္ဒမရောက်ဖဲနဲ့ဒီအာယုံမဲ့ဝိတက်ကတွန့်တင်ပေးထားရင်ကာမေဆန္ဒကိုပယ်နေတာဧကဂရဖြစ်နေဝိပဿနာအနေနဲ့ပြောလို့ရှိရင်ဘယ်အာယုံကြုံကြုံတွန့်တင်စရာမလိုပဲနဲ့ကြုံတဲ့ပုံမှာဗာနေတာလေကာမေဆန္ဒနေတာတနည်းပြောမှဆိုရင်ကာမေဆန္ဒကိုဏိဝရဏလို့ပြောရင်ကာမေဆန္ဒဏိဝရဏကိုဝိတက်ကတွန့်တင်တဲ့အခိုက်မှာပါတဲ့ဧကဂရာကတမာတိကဘာလို့ထားလဲပယ်ထားတာကာမေဆန္ဒလို့ခေါ်နိုင်တဲ့တဏဏိဝရဏတော့မဟုတ်တော့ဘူးအဲ့ဒီတဏကိလေသာကိုကြတော့ဘသူကပယ်တာလဲဝိပဿနာဉာဏ်ကပယ်တာစရွေးကလေးစရွေးကလေးကလမ်းနှစ်ခုရှိသွားပါတယ်တမထနဲ့ဝိပဿနာတမထကကိုကမထမ်းလို့တတ်မှတ်ထားတဲ့အာယုံတစ်ခုကိုစိုက်စိုက်ဆူဆူလှုပ်ပြီးတော့ကာမိဆန္ဒကိုမလုပ်ထားလဲချိုးနှိမ်ထားတာဝိပဿနာကြတော့ကိုကမထမ်းလို့တတ်မှတ်ထားတဲ့အာယုံကိုတွန်းတင်တာမျိုးမလိုတော့ဘဲနဲ့ဘယ်အာယုံကြုံကြုံသုံးသက်ဘယ်အာယုံကြုံကြုံတွေးလိုက်ဆုံလိုက်ဘယ်အာယုံကြုံကြုံမြင်လိုက်သိလိုက်ဆိုတဲ့တဏ္မာသင်္ကပ္ပတဏ္မာဒိဋ္ဌိနဲ့ဘသူကိုဖဲနေတာလဲဆိုရင်ကာမိဆန္ဒလို့ခေါ်တဲ့တဏ္ာကိလေသာကိုပေးနေတာသမထနဲ့ဝိပဿနာအဲ့ဒါကွာတာပါပဲသမထနဲ့ဝိပဿနာအဲ့ဒါကွာတာပါပဲဘလောက်ထိများတုံးဆိုရင်လေတဲ့ကြီးလေမဲ့နေသမျှကုန်ပစ္စည်းတွေချပြီးသွားတော့မှလေတစ်ခုခုဖြစ်မှကြောက်နေရနေဟုတ်လားဒါသမထကိုဒါပေမဲ့သူပီတိတော့မဖြစ်ဘူးလားဒုက္ခတော့မဖြစ်ဘူးလားဒီတစ်ခေါက်အတွက်တော့ဥပိ္ခာမဖြစ်ဘူးလားဖြစ်တယ်တဲ့ဒီတစ်ခေါက်အတွက်ဥပိ္ခာဖြစ်တယ်ဆိုတာသူ့လေပေါ်ဖြစ်သွားတာလားကုန်ပစ္စည်းတွေပေါ်ဖြစ်သွားတာလားနဝလီကရတဲ့ကုန်ပစ္စည်းပေါ်ပဲဖြစ်တယ်သူ့လေပေါ်ကြတော့ဥပိ္ပခာမဖြစ်ဘူးတဲ့ဝိပဿနာဝိပဿနာကြတော့နဝလီကရတဲ့ကုန်ပစ္စည်းပေါ်လည်းမဖြစ်ဘူးကိုယ်လေပေါ်လည်းမဖြစ်ဘူးဝိပဿနာကြတော့အာယုံပေါ်လည်းမဖြစ်ဘူးကိုယ်စိတ်ပေါ်လည်းမဖြစ်ဘူးဘာမဖြစ်တာလဲတဏ္ဍကိလေသာတမထကြတော့အာယုံပေါ်ပဲတွန်းတင်ထားတယ်ကိုယ်စိတ်ကိုဘာဖြစ်လဲမဲ့မောတဲ့စိတ်ကတော့ရှိနေသေးတယ်တဲ့ဝိပဿနာကြတော့အာယုံပေါ်လဲကိလေသာတဏမဖြစ်တော့ဘူးတဲ့စိတ်ပေါ်မှာလည်းပဲကိလေသာတဏမဖြစ်တော့ဘူးတဲ့ခုပြောတာသဘောပေါက်လားမသိဘူးဘလို့ပေါက်မှန်းတော့မသိဘူးတကယ်ရောလက်တွေ့အသုံးချနိုင်မှာလားဇန်နေဇန်နေရဖို့ခဏထားလိုက်စမ်းပါအောင်ဝိတက်ဖြစ်အောင်ခုချက်ချင်းဖြစ်အောင်လုပ်နိုင်မလားဝိစာတာဖြစ်အခုချက်ချင်းဖြစ်အောင်လုပ်နိုင်မလားသဘောပေါက်တာမသိခုပြောတာပီတိပီတိပီတိကိုကိုယ်ကိုယ်တိုင်ကြိုက်တယ်လို့ကောက်ယူနိုင်မလားဒုက္ခကိုကိုယ်ကြိုက်တယ်လို့ကောက်ယူနိုင်မလားအာယုံတစ်ခုကိုနဝလီကရပြီးလို့ကုန်ပစ္စည်းတွေကိုလစ်လူရှုပေါ်ပန်းသွားတယ်လို့မျိုးဥပိ္ပခာမျိုးနဲ့ရောနေနိုင်မလားဝိတက်ဝိသနာပိတိဒုက္ခဧကဂရကိုအဲ့ဒါလိုမျိုးတစ်ခုစီတစ်ခုစီနဲ့ကိုကြိုက်သလိုသုံးဆောင်ခံစားနိုင်မလားလို့ပြန်ကြည့်ဒါကတမထဝိပဿနာပဲကြတော့ဘယ်အာယုံပေါ်မှာပဲဖြစ်ဖြစ်တတ်မဲ့မှုတဏမရှိဘယ်စိတ်ပေါ်မှာပဲဖြစ်ဖြစ်တတ်မဲ့မှုတဏမရှိဘယ်ခြေပြားကနေဆံပြားတိုင်အောင်တကူကောင်လုံးပေါ်မှာဖြစ်ဖြစ်တတ်မဲ့မှုမရှိဒီယုတ်ဒီနံဒီခန္ဓာတွေဟာအာယုံယုတ်နံရှိသလိုကိုယ့်ဘက်ကရှုတဲ့ဘက်ကစိတ်နံတရားနဲ့ရှိတယ်အာယုံကိုလည်းလစ်လူရှုနိုင်မလားစိတ်ကိုလည်းလစ်လူရှုနိုင်မလားလို့ပြန်ကြည့်အာယုံကိုရောစိတ်ကိုရောလစ်လူရှုသင်္ခါရတွေအလုံးကိုလစ်လူရှုနိုင်တာဟာသင်္ခါရုပ္ပခဉာဏ်ပဲတဲ့အဲ့ဒါဝိပဿနာဉာဏ်ရင့်တန်သွားတာတဲ့တကယ်လက်တွေ့အသုံးချရမှာကဇန်နဲ့ပတ်သက်ရင်လည်းပဲကောက်ယူသုံးဆောင်ပါဉာဏ်နဲ့ပတ်သက်ရင်လည်းကောက်ယူစားသုံးပါအဲ့ဒါကိုသဘောပေါက်ရင်အခုသင်္นานလာတက်တာဟာစာမေးဝဲဖြေဖို့လားသူများကိုပြန်ပြောဖို့လားကိုကိုတိုင်လက်တွေ့အသုံးချဖို့ပါတဲ့ကိုကိုတိုင်လက်တွေ့အသုံးချနေတဲ့ပုဂ္ဂိုလ်ဟာစာမေးဝဲဆိုတာပြောစရာမဖြေနိုင်တာလားဖြေနိုင်တဲ့ပြောစရာကိုမလိုတော့ဘူးတဲ့သူများပြန်ပြောဖို့လည်းပဲပြောလေအဆင်ပြေပြီပေါ့ကိုကိုတိုင်လက်တွေ့အသုံးချမှာပေါ့
ကိုကိုတိုင်လည်းအကျိုးရှိတယ်လို့သူများတွေကလည်းအသုံးအကျိုးရှိစီတယ်ပြောကျင်တပဆိုရင်ကိုကိုတိုင်လက်တွေအသုံးချပါတဲ့အဲ့ဒါလို့အသုံးချနိုင်တဲ့ဖြင့်ဇန်နေလဲအပန်းဝဉဏ်နေလဲအပန်းဝပြီးတော့ဇန်ချမ်းသာဉဏ်ချမ်းသာလောကချမ်းသာလောကုတ္တရာချမ်းသာနိဗ္ဗာန်တိုင်ထိရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းအလုံးမဲ့အမြတ်ဝေလိုက်ကြဤသောပြုရာပဏာမနေဒါနတိလာအာဝေနာဟုမြတ်ကောင်းမှုကိုမိဘဆရာညာတက္ကနိယမရာဇာအိန္ဒတက္ကစာစွာဥတ္တောဘုံ37ဖြစ်ဖြစ်သမျှတတ္တဝါအနန္တတို့အားရကြပါစေအမြဝေဤထောကုသလမြတ်ပုံညာကိုအမြရာ၍ချမ်းသာကြသည်ဖြစ်ကြပါစေကုန်သောအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြအမြအမြယူတော်မူကြပါကုန်တော်သာဓုသာဓုသာဓု